ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယနာတော်ဆင်မြတ်တဲ့အတွက်ကြောင့်ထာဝရဘုရားနာမတော်ကိုရှေးဥစွာချီးမွမ်းပါတယ်ဒီကနေ့သခင်ဘုရားရှင်မြန်ထမြောက်အနေယုံကြည်သူများခရစ်ယာန်နဲ့တူရှင်မြန်ထမြောက်နေရမှာနှုတ်ကပတ်တော်ကြားနာခြင်းအားဖြင့်ဘုရားသခင်ကိုတူတူကဝတ်ပြုကိုးကွယ်နိုင်ဖို့ရန်ကျွန်တော်တို့ဘုရားသခင်ကအခွင့်အခါကိုပြင်ဆင်ပေးလက်ရှိပါတယ်ပြီးခဲ့တဲ့သခင်ဘုရားရှင်မြန်ထမြောက်နေရမှာတော့ကျွန်တော်တို့အင်တာနက်လိုင်းမရတဲ့အတွက်ကြောင့်ကျွန်တော်တို့နှုတ်ကပတ်တော်ဝေငှခြင်းမှုရာကိုကျွန်တော်တို့ဒီ GBC1 page ကနေကျွန်တော်တို့ဝေငှဖို့အခွင့်မသာခဲ့ပါဘူးဒီနေ့မှာတော့ဘုရားသခင်ရဲ့ကြီးစွာတော့တသက်အားဖြင့်ကျွန်တော်တို့နှုတ်ကပတ်တော်အတူတူကကြားနာဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်ဝေငှမဲ့နှုတ်ကပတ်တော်ကတော့အပတ်စဉ်ကျွန်တော်ဝေငှနေတဲ့တရားသူကြီးမှတ်စာခန်းကြီး3အပိုက်ငယ်7ကနေ30အတွင်းမှာပါတဲ့အဖြစ်အပျက်ကိုကျွန်တော်ဝေငှသွားဖို့ပြင်ဆင်ထားပါတယ်ဒီသနာရဲ့ခေါင်းစဉ်ကိုတော့အေဟုဒသို့မဟုတ်မတန်တော်လဲစွမ်းတော်သူဆိုပြီးတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်ဒုတိယအချိန်မြောက်ခေါင်းစဉ်ကိုဖော်ပြပေးခြင်းပါတယ်အေဟုဒသို့မဟုတ်မတန်တော်လဲစွမ်းတော်သူတရားသူကြီးမှစာခန်းကြီး3အပိုက်ငယ်7ကနေ30အထိဖြစ်ပါတယ်ရှေးဥစွာအခြေပြုမဲ့နှုတ်ကတော်ကိုအားလုံးအတူတူကကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးခြင်းပါတယ်တဖန်ဣသရေလအမျိုးသည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်မောဘရှင်ဘုရင်ဧဂလုန်ကိုဣသရေလအမျိုးတစ်ဖက်၌ခွန်အားနှင့်ပြည့်စုံစေတော်မူ၏ထိုမင်းသည်အာမုန်မျိုးသားအာမလက်မျိုးသားတို့ကိုစုဝေးစေလက်ခြိသွား၍ဣသရေလလူတို့ကိုလှုပ်ကြံပြီးမှစွန်ပလွန်မြို့ကိုသိမ်းယူသဖြင့်ဣသရေလမျိုးသားတို့သည်18နှစ်ပတ်လုံးမောဘရှင်ဘုရင်ဧဂလုန်ထံ၌ကျွန်ခံရကြ၏နောက်တစ်ဖန်ထာဝရဘုရားကိုအော်ဟစ်သောအခါကယ်တင်သောသခင်လက်ရလက်ကိုမသုံးတတ်သောဗင်ဂျမိန်အမျိုးဂေရသားအေဟုဒကိုပေါ်ထွန်းစေတော်မူ၏သူလက်တွင်ဣသရေလလူတို့သည်လက်ဆောင်ကိုမောဘရှင်ဘုရင်ဧဂလုန်ထံသို့ပေးလိုက်ကြ၏အေဟုဒသည်အလျားတစ်ထောင်ရှိသောတန်လှက်ကိုလှုပ်၍လက်ရပေါင်အဝတ်တွင်၌စီးထားပြီးလင်မောဘရှင်ဘုရင်ဧဂလုန်ထံသို့လက်ဆောင်ကိုဆောင်ခဲ့လေ၏ဧဂလုန်သည်အလွန်ဝသောသူဖြစ်၏အေဟုဒသည်လက်ဆောင်ကိုဆက်ပြီးလင်လက်ဆောင်ကိုထမ်းသောသူတို့ကိုလွှတ်လိုက်၍ဂိလဂါလမြို့နာ၌ရှိသောကြောက်တိုင်တို့မှကိုယ်တိုင်ပြန်လာ၍ဖျားကျွန်တော်သည်တိတ်ဆိတ်စွာရှောက်เสียအကြောင်းရှိပါသည်ဟုဆိုလျင်ရှင်ဘုရင်ကတိတ်ဆိတ်စွာနေကြဟုအမိန့်တော်ရှိသည့်အတိုင်းအထံတော်၌နေသောသူအပေါင်းတို့သည်ထွက်ကြ၏ခစားသောသူအပေါင်းတို့သည်ထွက်ကြ၏ထိုအခါရှင်ဘုရင်သည်ကိုယ်တိုင်တယောက်တည်းနေတတ်သောຫນွေနန်းဆောင်၌ထိုင်နေစဉ်အေဟုဒသည်ချီကပ်၍ကိုတော်နှင့်ဆိုင်သောဖျားသခင်အမိန့်တော်ပါပါ၏ဟုလျှောက်သောရှင်ဘုရင်သည်ထလေ၏အေဟုဒသည်လက်ဝဲလက်ကိုဆန့်လက်တန်လက်ကိုလက်ရပေါင်မှထုတ်၍ရှင်ဘုရင်ဝမ်းကိုထိုးသဖြင့်လက်ကံအယိုးနှင့်တကွတန်လက်မြုပ်ဝင်၍ဝမ်းထဲကမနှုတ်နိုင်အောင်စီဥသည်တန်လက်ကိုလွှမ်းလက်ချေးနုလည်းထွက်လက်ရှိလေ၏ထိုအခါအေဟုဒသည်အခန်းပြင်သို့ထွက်ပြီးလျှင်နန်းတော်တကားတို့ကိုပိတ်၍တော့ခတ်လေ၏ထွက်သွားသောနောက်ကျွန်တော်မျိုးအချို့တို့သည်လာ၍နန်းတော်တကား၌တော့ခတ်လက်ရှိသည်ကိုမြင်လျင်စင်စစ်ຫນွေနန်းဆောင်၌ဆက်တော်ခေါ်သည်ဟုဆိုလက်ရှက်ကြောက်သည့်တိုင်အောင်ငန့်လင့်နေပြီးမှသူတို့အရှင်သည်တကားကိုမဖွင့်သောကြောင့်သူတို့သည်တော့ကိုယူ၍ဖွင့်ကြည့်သောအခါမြေပေါ်မှလဲ၍တေလက်ရှိသောမိမိတို့အရှင်ကိုတွေ့မြင်ကြ၏ထို့သောသူတို့သည်ငတ်နေကြစဉ်တွင်အေဟုဒသည်ဘေးလွတ်သဖြင့်ကြောက်တိုင်တို့ကိုလွန်၍ဇိရက်ရွာသို့ရောက်ပြီးမှအေဖရင်တောင်ပေါ်မှတဘိုးကိုမှုတ်၍ဣသရေလမျိုးသားတို့သည်သူ့နောက်သို့လိုက်လျက်တောင်ပေါ်ကဆင်းကြ၏သူကလည်းငါနောက်သို့လိုက်ကြလော့ထာဝရဘုရားသည်သင်တို့၏ရန်သူမောဘလူတို့ကိုသင်တို့လက်၌အပ်တော်မူပြီဟုဆိုသည့်အတိုင်းသူ့နောက်မှဆင်း၍ယော်ဒန်မြစ်ကူးရာမောဘပြည်သို့သွားရလမ်းကိုစီးတားသဖြင့်လူတစ်စုံတစ်ယောက်ကိုမျှမကူးစေရထိုအခါခွန်အားကြီးသောမောဘစစ်သူရဲ
တယောက်မျှမလွတ်ပဲလူ1000ကိုတတ်၍မောဘအမျိုးသည်ဣသရေလအမျိုးလက်၌ရှုံးသဖြင့်အနှစ်80တိုင်တိုင်တပီလုံးငြိမ့်လေ၏အနှစ်80တိုင်တိုင်တပီလုံးငြိမ့်လေ၏ကျွန်တော်ဖတ်ကြားသွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဖျားရှင်ကောင်းကြီးပေးလာတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်အဖဖျားကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုပါဝင်စေတဲ့အတွက်ပါဝင်စေတဲ့ဘုရားရှင်ရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်လူသားတဦးဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်ကိုမဆုံမလင်သိပါတယ်ဖမဆုံမလင်လဲကြားပြောဝေငါတတ်ပါတယ်သို့တော်လဲကြားနာတဲ့နှုတ်ကပတ်တော်ကောင်းချီးပေးပြီးကြားနာတဲ့အသက်တာတည်တည်တို့အားယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆခေါ်ဆောင်မဲ့သူဟာဘုရားရှင်သားလင်ဖြစ်တဲ့အတွက်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်လက်တော်ထဲမှာတာတော်နှုတ်ကပတ်တော်ဝေငှကြားပြောခြင်းအဖြစ်ကိုရောကိုအတူတကွကိုးကွယ်ဝတ်ပြုမဲ့အမှုရာကိုစက္ကတ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင့်ဝန်ခံလဲရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကတ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ကျွန်တော်တို့ဒီကနေ့မှာတရားသူကြီးမှတ်စာအခန်းကြီး3ထဲမှာပါတဲ့အဖြစ်အပျက်ကိုကျွန်တော်တို့အခြေပြုပြီးတော့မှအေဟူဒသို့မဟုတ်မတန်တော်လဲစွမ်းတော်သူဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကပတ်တော်ကိုအတူတူကလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်ကျွန်တော်ပြီးခဲ့တဲ့တပတ်ကျော်ကကျွန်တော်ဘာအကြောင်းကိုကျွန်တော်တို့လေ့လာခဲ့ပြီးပြီလဲဆိုရင်ဣသရေလနိုင်ငံရဲ့ပထမဆုံးတရားသူကြီးဖြစ်တဲ့ဩတန်ယေလအကြောင်းကိုကျွန်တော်တို့လေ့လာခဲ့ပြီးပြီဖြစ်ပါတယ်ဩတန်ယေလလက်ထက်မှာဣသရေလလူမျိုးတွေဟာမေသောပောတာမိရှင်ဘုရင်ဖြစ်တဲ့ဟလာကုရှန်ရိရှသိန်ရဲ့လက်ထဲမှာကျွန်ခံခဲ့ရတော်ညာလဲဘုရားသခင်ကကယ်လွတ်တော်သခင်ဩတန်ယေလကိုပေါ်ထွန်းစေပြီးတော့မှရန်သူလက်ကနေဘုရားရှင်ဣသရေလလူမျိုးကိုကယ်လွတ်ခဲ့ပါတယ်ဣသရေလနိုင်ငံဟာဘုရားကျေးဇူးတော်ကြောင့်အနှစ်20တိုင်တိုင်ငြိမ်းချမ်းခဲ့ပါတယ်ဒါပေမဲ့တရားသူကြီးမဆာခန်းကြီး3ပိုက်ငယ်12ရောက်လာတဲ့အခါမှာဝမ်းနည်းစရာအဖြစ်အပျက်တစ်ခုကိုကျွန်တော်တို့ထပ်မံမြင်တွေ့ရမှာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး3ပိုက်ငယ်12ကဘာစကားစုနဲ့စထားလဲဆိုရင်တဖန်ဆိုတဲ့စကားစုနဲ့အစပြုထားတာဖြစ်ပါတယ်ဆိုလိုချင်တာပါလေဣသရေလလူမျိုးသည်နောက်တဖန်နောက်တစ်ချိန်နောက်တစ်ခါဒုစရိုက်ပြန်ပြုတယ်ဆိုတဲ့အမှုရာပဲဖြစ်ပါတယ်အတိတ်ကာလသူတို့မှားခဲ့တယ်သူတို့မှားခဲ့လို့သူတို့ဒုက္ခရောက်ခဲ့တယ်ဒုက္ခဆင်းရဲခြင်းတဲ့မှာဘုရားကိုတတိယပြီးအော်ဟစ်တဲ့အခါမှာမေတ္တာကြီးမားတဲ့ဘုရားကသူတို့ကိုတရားသူကြီးဩတန်ယေလကိုပေါ်ထွန်းစေပြီးကယ်တင်ခဲ့တယ်ဒါပေမဲ့ဣသရေလလူမျိုးကကျွန်မြန်မာစကားပုံမှာရှိတဲ့စကားလိုပေါ့နော်ခွေးမိကောက်ခြေတောက်ဆွတ်ဆိုးသလိုအနှစ်20ပဲသူတို့ရဲ့ဘယ်လိုခေါ်မလဲဘုရားဘက်မှာစီးကပ်တဲ့တက်တန်းကကြာရှည်တယ်နှစ်20လွန်သွားတာနဲ့သူတို့တဖန်ဖောက်ပြန်ပါတယ်အဲ့တို့ကြောင့်ဘုရားရှင်ကဣသရေလလူမျိုးကိုမလုပ်လဲဆိုရင်သူတို့ရဲ့အိမ်နီးချင်းတိုင်းပြည်တပြည်ရဲ့ရှင်ဘုရင်ဖြစ်တဲ့မောဘရှင်ဘုရင်ဧကလုံလက်ထဲမှာသူတို့ကိုအနှံတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့နှုတ်ကပတ်တော်ရဲ့ပထမခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ခွန်အားကြီးသောမောဘရှင်ဘုရင်ဧကလုံနှင့်ခွန်အားကြီးသောမောဘစစ်တပ်ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားပါတယ်ကျွန်တော်ပြန်ပြောပြစီခွန်အားကြီးသောမောဘရှင်ဘုရင်ဧကလုံနှင့်ခွန်အားကြီးသောမောဘစစ်တပ်ကျမ်းစာလည်းပြောတာကိုခွန်အားကြီးသောမောဘရှင်ဘုရင်လို့ကျွန်တော်ဘာလို့ပြောရလဲဆိုရင်မောဘရှင်ဘုရင်ဧကလုံကိုတဲ့ဣသရေလအမျိုးတစ်ဖက်၌ခွန်အားနှင့်ပြည့်စုံစေတော်မူ၏လို့ပြောပါတယ်ဘုရားကမောဘရှင်ဘုရင်ဧကလုံကိုအခွင့်ပေးလိုက်တယ်သူ့လူမျိုးတွေဒုစရိုက်လုပ်နေတဲ့အတွက်ကြောင့်ရန်သူကိုဘုရားသခင်ကအခွင့်ပေးလိုက်တယ်ဘုရားလူတော်ကြောက်တော့မဟုတ်ပါဘူးဘုရားရဲ့အခွင့်တော်ကြောင့်မောဘရှင်ဘုရင်ဧကလုံဟာခွန်အားနဲ့ပြည့်စုံတယ်လို့ဖော်ပြပါတယ်နောက်မောဘရှင်ဘုရင်ဧကလုံရဲ့နောက်မှာရှိတဲ့မောဘစစ်တပ်ကိုတမန်ကျမ်းစာကဘလို့မှတ်တမ်းတင်ထားလဲဆိုရင်တရားသူကြီးမဆာခန်းကြီး3เนาะကျွန်တော်တို့ဗမာကျွန်တော်ကြည့်မလဲဆိုရင်အပိုင်ငယ်ကျွန်တော်တို့29မှာကျွန်တော်တွေ့ရလိမ့်မယ်ထွက်ခါခွန်အားကြီးသောမောဘစစ်သူရဲ့တယောက်မြမလွတ်ဘဲဆိုတဲ့စကားရက်ကိုကျွန်တော်တို့တွေ့ရမှာပဲခွန်အားကြီးသောမောဘစစ်သူရဲ့
အဲ့စကလုံးကိုကျွန်တော်ဒီမှာတွေးရမှာဖြစ်ပါတယ်ပြောချင်တဲ့သဘောကမောဘရှင်ပြင်ဧကလုံးဒီလေသူ့ရဲ့ဘယ်လိုခေါ်မလဲစွမ်းဆောင်နိုင်မှုနော်သူ့ရဲ့စစ်အင်အားနော်သူ့ရဲ့အောင်ပွဲတွေကသူ့အသက်တာကိုမာနထောင်လွှားစေနိုင်တယ်တနည်းအားဖြင့်သူ့မှာရှိတဲ့မောဘစစ်တပ်ကြောင့်မောဘစစ်တပ်သားမကကျွန်တော်တို့ဒီဆက်စောကျွန်တော်ဖတ်သွားတဲ့အပိုင်ငယ်တရားသူကြီးမှတ်စာခန်းကြီး3ပိုင်ငယ်73အရာဆိုရင်သူ့ရဲ့မောဘစစ်တပ်နဲ့အတူနောက်ထပ်ဘယ်သူတွေပါလာလဲဆိုအာမုံအမျိုးသားအာမလက်အမျိုးသားဆိုတဲ့အိန္ဒိချင်းနိုင်ငံတွေကပါကျွန်တော်မြင်တာကတော့မောဘရှင်ပင်ဧကလုံးဟာအစ္စရေးနိုင်ငံတနိုင်ငံတည်းကိုပဲဂျုံပြူတာမဟုတ်ပဲနဲ့အာမုံတို့အာမလက်တို့ပေါ်မှာလဲကျွန်တော်မြင်ပါတယ်သူကစစ်ရေးအရာအသာစီးရနေတဲ့အတွက်ကြောင့်အဲ့ဒီသူ့ရဲ့လက်အောက်ခံနိုင်ငံငယ်လေးတွေကလည်းသူနဲ့အတူဒီအစ္စရေးနိုင်ငံကိုကျူးကျော်တဲ့ဂျုံပြူတဲ့စစ်ပွဲထဲမှာပါလာခဲ့တာဖြစ်ပါတယ်ဆိုတော့ဒီလိုအဖြစ်အပျက်တွေဖြစ်ရတဲ့အဓိကအကြောင်းရင်းကတော့ကျမ်းစာကတော့ဣသေလအမျိုးနော်ဒီမှာထာဝရဘုရားတဖန်ဣသေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်လို့အပိုင်ငယ်7နှစ်မှာကျွန်တော်တို့ဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ဣသေလလူမျိုးတွေဒုစရိုက်ပြုတဲ့အတွက်ရန်သူလက်ထဲမှာဘုရားကအပ်လိုက်ပါတယ်သူတို့ကိုဂျုံပြုတဲ့ရန်သူဟာတမန်ကျမ်းစာကပြောလဲရှင်ဘင်ကိုယ်တိုင်ခွန်အားကြီးတယ်အဲ့လိုပြောလို့ရှင်ဘင်ကဟလာဗလာတွေဘာတွေတောက်တယ်လို့ကျွန်တော်ဆိုလိုတာမဟုတ်ဘူးเนาะရှန်ဆုံလို့အားကြီးတယ်ဆိုတာတဲ့ဒီရှင်ဘင်ရဲ့ခွန်အားကတစ်ဖက်ကနေကြည့်မယ်ဆိုရင်ခွန်အားကြီးတဲ့သူ့ရဲ့စစ်တပ်ဖြစ်ပါတယ်သူ့ရဲ့စိတ်အင်အားသည်ဧကလုံးကိုခွန်အားကြီးစေတယ်အဲ့ဒီခွန်အားကိုသူကအမိပြုပြီးအစ္စရေးနိုင်ငံကိုကျူးကျော်သိမ်းပိုက်ဂျုံပြုထားတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့ဖယားသခင်မနစ်သက်တဲ့ဖယားသခင်အလိုတော်နဲ့ဆန့်ကျင်တဲ့ဒုစရိုက်အပြစ်တွေကိုကျွန်တော်တို့လှုပ်ဆောင်နေခြင်းသည်စာဒံမာနကိုကျွန်တော်တို့ကအင်အားကြီးထွားစေတာဖြစ်ပါတယ်နောက်တစ်ခါပြန်လဲပြောပြပါရစေဖယားမနစ်သက်တဲ့ဟာလာအသက်တာတနည်းအားဖြင့်ဖယားသခင်မုန်းတီးယွန်ရှာတဲ့ဒုစရိုက်အပြစ်ထဲမှာမိတ်ဆွေနဲ့ကျွန်တော်မွေ့လျော်နေခြင်းသည်ကျွန်တော်တို့အသက်တာအတွင်း၌စာဒံမာနကိုလုတ်ပိုင်ခွင့်ခြေပြန့်စွာကျွန်တော်တို့ပေးနေခြင်းပဲဖြစ်ပါတယ်ဆိုလို့ရှိရင်မာနကိုကျွန်တော်တို့အခွင့်ပေးနေတာဖြစ်တယ်နတ်ဆိုးဝိညာဉ်ဆိုးတွေကိုအခွင့်ပေးနေတာဖြစ်တယ်ဒါကြောင့်ဆိုလို့ချင်တာယုံကြည်သူတယောက်ရဲ့အသက်တာထဲမှာနေရာရတဲ့ဒုစရိုက်ပမာဏဒုစရိုက်ဒုတေဒုစရိုက်ရဲ့တက်တန်းပေါ်မူတည်ပြီးစာဒံမာနကကျွန်တော်တို့အသက်တာထဲမှာမလုပ်မလဲဆိုတက်ဆွဲပြီးတော့မှကျွန်တော်တို့အသက်တာကိုခိုးချင်းတက်ချင်းဖြစ်စည်းချင်းဆိုတဲ့အရာတွေကိုသူကပြုတ်တက်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ယုံကြည်သူတယောက်ရဲ့ဘဝအသက်တာကိုစာဒံမာနနှောက်ယှက်နိုင်ခြင်းမနှောက်ယှက်နိုင်ခြင်းတနည်းအားဖြင့်စာဒံမာနကျွန်တော်တို့ကိုတိုက်ခိုက်နိုင်ခြင်းမတိုက်ခိုက်နိုင်ခြင်းဟာကျွန်တော်တို့ဒုစရိုက်အပြစ်ပေါ်မှာဘယ်လိုဟလာကင်တွယ်နေလဲဆိုတဲ့အရာပေါ်မှာမြောက်များစွာအခြေခံတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတာဖြစ်ပါတယ်ကျွန်တော်ရဲ့ပထမတစ်ချက်ကိုကျွန်တော်ညီကုန်းချုပ်ခြင်းပါတယ်ဘာတွေ့ရလဲခွန်အားကြီးသောမောဘရှင်ပြင်ဧကလုံးနှင့်ခွန်အားကြီးသောမောဘစစ်တပ်အစ္စရေးလူမျိုးဟာ18နှစ်လုံးလုံးတိုင်းတစ်ပါးလက်အောက်မှာဂျုံပြုခံရပြီတနည်းအားဖြင့်ပြောမယ်ဆိုရင်ဂျုံစပြုတဲ့နေ့မှာဂျူးမိန်းကလေးတယောက်ကကလေးမွေးတယ်ဆိုပါစို့အဲ့ဂျုံဘွားကသူတို့လွတ်မြောက်တဲ့အခါမှာသူတို့သားတော်မှလူပြိုကြီးဖားဖားဖြစ်သွားပြီဗျာလူပြိုကြီးလုံးလုံးဖြစ်သွားပြီနော်ဆိုလို့ရှိရင်အဲ့လောက်ကြာတာလူသားတစ်ယောက်အရွယ်ရောက်နိုင်တဲ့ကာလတက်တန်းတစ်ခုသူတို့ဘာဖြစ်လဲဂျုံပြုခံရတာဖြစ်ပါတယ်ဒါနဲ့တရားသူကြီးမဆာခန်းကြီး3နော်အပိုင်ငယ်15မှာနောက်တဖန်ထာဝရဘုရားကိုအော်ဟစ်သောအခါကျွန်တော်မြင်တယ်ဒီ16နှစ်တာကာလမှာသူတို့ဒုက္ခဆင်းရဲခြင်းတွေကြုံတွေ့တဲ့အခါမှာသူတို့ဘုရားကိုအော်ဟစ်ဖို့သူတို့တတိယလာတာဖြစ်ပါတယ်ခလုတ်ထိတဲ့အခါမှာဘုရားတောက်ဖို့ဖြစ်လာတယ်အရက်ကူပါရွာဝိုင်းမှာမဟုတ်တော့ဘဲနဲ့ဖျားကဲပါဖျားကူပါဖြစ်လာတယ်ဝမ်းသာစရာကောင်းတာကသူတို့အဲ့လိုမျိုးဖျားသခင်ကိုအော်ဟစ်တဲ့အခါမှာဖျားသခင်ကကဲတင်သောသခင်လက်ရလက်ကိုမသုံးတတ်တဲ့ဘင်ဂျမင်အမျိုးဂီရသားအေဟုဒကိုပေါ်ထွန်းစေတယ်လို့ပြောပါတယ်ဖျားရှင်နာမတားရဲ့ပုံကြည့်ပါစေကျွန်တော်ရဲ့ဒုတိယမြောက်ခေါင်းစဉ်ကိုကျွန်တော်သွားချင်းပါတယ်ဒုတိယမြောက်ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုနာမည်မှဲ့ထားလဲဆိုရင်မတန်တော်လဲစွမ်းသောအေဟုဒပထမခေါင်းစဉ်ကခွန်အားကြီးသောမောဘရှင်ပင်ဧကလုံးနှင့်ခွန်အားကြီးသောမောဘစစ်တပ်အဲ့ဒါကတရားသူကြီးမှတ်စာခန်းကြီး3အပိုင်ငယ်7ကနေ14အပိုင်ငယ်29မှာကျွန်တော်ဖော်ပြခဲ့တာဖြစ်ပါတယ်
ဒုတိယခေါင်းစဉ်ကတော့မတန်တော်လဲစွမ်းသောအေဟုဒတရားသူကြီးမဆာခန်းကြီး15တရားသူကြီးမဆာခန်းကြီး3အပိုက်ငယ်15ကနေ30အတွင်းမှာကျွန်တော်တို့အခြေတဝင့်တွေ့ရမှာဖြစ်ပါတယ်ဘေးခေါင်းစဉ်လေးကိုဒုတိယအကြိမ်မြောက်ပြန်ပြောပြပါရစေမတန်တော်လဲစွမ်းသောအေဟုဒအဲ့ဒီအောက်မှာကျွန်တော်ခေါင်းစဉ်ငယ်လေးနံပါတ်2အောက်မှာနောက်ထပ်ခေါင်းစဉ်ငယ်လေး3ခုလောက်ကျွန်တော်ဖော်ပြပေးခြင်းပါတယ်နံပါတ်2ရဲ့ကကြီးကိုကျွန်တော်ဘယ်လိုခေါင်းစဉ်မဲ့ထားလဲဆိုရင်၎င်းဤတနည်းအားဖြင့်အေဟုဒဤပေါ့၎င်းဤမတန်မှုများတနည်းအားဖြင့်၎င်းဤအားနည်းမှုများအေဟုဒအတ္တမှာရှိတဲ့မတန်မှုတွေကဘာလဲနော်သူ strong မဖြစ်တဲ့အရာတွေသူ့အတ္တမှာအားအင်ချိနေနေတဲ့အရာတွေကဘာတွေလဲကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်ကျမ်းစာမှာတော့သူ့ကိုဘယ်လိုပြောလဲဆိုရင်သူဟာတဲ့ဘင်ဂျမင်အမျိုးတယောက်ဖြစ်တယ်ပထမတရားသူကြီးအော်တန်ရီလာကတော့ယူဒအမျိုးသားထဲကဆင်းသက်လာတဲ့သူတယောက်ဖြစ်တယ်အခုကျွန်တော်တွေ့ရတဲ့ပထမတရားသူကြီးကယူဒအမျိုးသားထဲကပေါ်ထွန်းတယ်အခုဒုတိယတရားသူကြီးကတော့ယူဒပြည်နယ်နဲ့အိမ်နီးချင်းပြည်နယ်တစ်ပြည်နယ်ဖြစ်တဲ့ဘင်ဂျမင်ပြည်နယ်ထဲကပေါ်ထွက်လာတဲ့သူတယောက်ဖြစ်ပါတယ်ဘင်ဂျမင်အမျိုးသားဖြစ်တယ်ဒီဘင်ဂျမင်ဆိုတဲ့အရာကလည်းကျွန်တော်စိတ်ဝင်စားစရာကောင်းတယ်ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးကျမ်းစာထဲမှာဘင်ဂျမင်နဲ့ပတ်သက်တဲ့အမီနာမဘလို့အစပြုဖြစ်ပေါ်လာလဲဆိုတာကိုကျွန်တော်ဖော်ပြပေးပါရစေကဘာဦးချံအခန်းကြီး35ကိုတစ်ချက်လောက်ကျွန်တော်ကြည့်အောင်နော်ကဘာဦးချံအခန်းကြီး35ဗမာကြည့်မလဲဆိုရင်အပိုက်ငယ်18မှာရာခီလာသည်တဲ့တေအန့်ဆဲဆဲရှိပြီနံဝိညာဉ်ထွက်စဉ်အခါထိုသားကိုဘေနောနိအမည်ဖြင့်မှဲ့လေ၏အဘမူကားဘင်ဂျမင်အမည်ဖြင့်မှဲ့တည်းလို့ကျမ်းစာကပြောပါတယ်ဘင်ဂျမင်သည်ယာကုပ်နဲ့ရာခေလာတို့ရဲ့သားနှစ်ဦးထဲကဒုတိယမြောက်သားဖြစ်ပါတယ်သားအထွေးဆုံးဖြစ်ပါတယ်သားကြီးကတော့ယောသပ်ဖြစ်တယ်သားငယ်ကတော့ဘင်ဂျမင်ဖြစ်တယ်ဘင်ဂျမင်ကိုမွေးဖွားနေတဲ့အချိန်မှာသူ့မိခင်ရာခေလာကဟာလာတကယ်ကိုပြောမယ်ဆိုအသက်အန္တရာယ်ရှိနေတာဖြစ်တယ်အသက်ထွက်တော့မယ်ဘင်ဂျမင်လေးကိုသူ့ဝမ်းထဲကနေမွေးပြီးတဲ့အခါမှာသူကတော့ဘင်ဂျမင်လို့မမဲ့ဘူးဘေနောနိအတိတ်ဘယ်က son of my sorrow မြန်မာမှုပြုမယ်ဆိုရင်တော့ဝမ်းနေချင်းနဲ့ရှင်နဲ့ငါသားပေါ့ကြည့်ချင်တာဒီသားလေးကိုမွေးဖို့အတွက်သူဝမ်းနေခဲ့ရတယ်ဆိုလို့ချင်တာဒီသားဖွားခြင်းဝေဒနာကိုခံစားတဲ့အခါမှာမိခင်တယောက်အနေနဲ့သူသိလိမ့်မယ်ဒါသူ့ရဲ့နောက်ဆုံးအချိန်နော်ကလေးသားမွေးပြီမဲ့အဲ့ကလေးလေးဟာလာကလေးလေးကိုလည်းနှုတ်ချိုမတိုက်ကျွေးနိုင်တော့ဘူးနော်ကလေးလေးကိုလည်းပြုစုမပြိုးထောင်နိုင်တော့မိခင်တယောက်အနေနဲ့အကြီးကျယ်ဝမ်းနေပါလိမ့်မယ်ဒါကြောင့်သူအသက်ထွက်ခံဒီမှာအသက်မထွက်ခင်လေးမှာသူ့သားငယ်ဖြစ်တဲ့နောက်ပိုင်းမှာဘင်ဂျမင်ဖြစ်လာမဲ့ကလေးလေးကိုဘေနောနိ son of my sorrow ဆိုပြီးဝမ်းနေချင်းနဲ့ရှင်နဲ့ငါသားဆိုပြီးနှိမ့်ခဲ့တာဖြစ်ပါတယ်သူနာမည်ကြီးကမကောင်းဘူးလေနော်အဲကြောင့်သူ့အဖခင်ဖြစ်တဲ့ယာကုပ်ကနောက်ပိုင်းမှာသူ့သားနာမည်ကိုပြောင်းလိုက်တယ်ဘာလို့ပြောင်းလဲဘင်ဂျမင်ဆိုတာ son of my right hand ငါရဲ့ညာလက်ယုံသားပေါ့ဒါပေမဲ့အံ့ဩစရာကောင်းတာကဘင်ဂျမင်အမျိုးသားတွေကငါရဲ့ညာလက်ယုံသားလို့အတိတ်ပဲရှိပြီမဲ့ဘင်ဂျမင်အမျိုးသားတွေရဲ့ထူးခြားတဲ့ဝိသေသလက္ခဏာတစ်ခုကဘင်ဂျမင်အမျိုးသားတွေဟာဘယ်လက်ကိုသုံးပြီးတော့မှလောက်လွှဲပစ်တဲ့အခါမှာသပင်တစ်ချောင်းကိုတောင်စံချီတစ်ချောင်းကိုတောင်မလွဲအောင်ပစ်နိုင်တယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဖတ်ပြမယ်တရားသူကြီးမတ်စာအခန်းကြီး20အပိုင်းငယ်16မှာထိုသူအပေါင်းတို့တွင်အဲ့ဒါဘင်ဂျမင်မျိုးသားတွေလို့ပြောချင်တာဖြစ်ပါတယ်လက်ဝဲလက်ကိုသုံးတတ်သဖြင့်စံချီတပင်ကိုလောက်လွဲနှင့်မှန်အောင်ဖြစ်နိုင်သောယောက်ျားကောင်း900ပါတည်းလို့ပြောပါတယ်ဒါပြောမယ်ဘင်ဂျမင်ဆိုတဲ့အဓိပ္ပာယ်ဟာငါရဲ့ညာလက်ယုံသားဘင်ဂျမင်အမျိုးသားတွေရဲ့ထူးခြားတဲ့ဝိသေသလက္ခဏာဟာဘယ်လက်နဲ့စစ်တိုက်တတ်တာဘယ်လက်နဲ့လောက်လွဲပြစ်တတ်တာပဲဖြစ်ပါတယ်ကျွန်တော်လောကမှာတော့ညာလက်ကိုမသုံးဘဲနဲ့ဘယ်လက်ကိုသုံးသောသူများကိုလူတွေကအားနည်းတဲ့အမှုရာတစ်ခုအနေနဲ့ရှုတ်ချပြောဆိုတတ်တာဖြစ်ပါတယ်မေဂျော်ပါဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာတချို့မိဘခင်တွေကျွန်တော်မြင်မှုတယ်နော်ဘယ်လက်နဲ့စာရင်ရိုက်ပြီးကလေးကိုညာလက်နဲ့ပြန်ရေးခိုင်းတယ်စိတ်သိပ္ပံအရာကြည့်မယ်ဆိုရင်တော့အဲ့ဒါကမှားတယ်လို့ဆရာဝန်တွေကပြောပါတယ်နော်ကျွန်တော်လေ့လာဘူးတလောက်တော့လူရဲ့အုံနောက်ရဲ့ညာဘက်အချမ်းကလူရဲ့ဘယ်လက်ကိုထိန်းချုပ်ပြီးအုံနောက်ရဲ့ဘယ်ဘက်အချမ်းကလူရဲ့ညာလက်ကိုထိန်းချုပ်တယ်ဒါကြောင့်အဲ့ဒါကမိခင်ရဲ့ဘိုက်ထဲမှာရှိစဉ်ကလေးကကလေးဟာညာလက်နဲ့စာရေးမလားဘယ်လက်နဲ့စာရေးမလားဆိုတာကသတ်မှတ်ပြီးတဲ့ကဲ့သို့ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကအတင်းအာဓမ္မ
သွားပြီးတော့မှရိုက်နှက်ပြီးတော့မှပြောင်းခိုင်းမယ်ဆိုရင်နော်သူ့ရဲ့ဟာလာငကူမူလဘူတကလေးကဖွဲ့စည်းပြီးသားခန္ဓာကိုယ်ရဲ့ဖွဲ့စည်းမှုစနစ်ကိုမိဘကသွားပြီးတော့မှအနှောက်ယှက်ပေးတဲ့ကဲ့သို့ဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ဘာဖြစ်ကိုကလေးကမွေးပြီးတဲ့နောက်ပိုင်းမှာစာရေးတဲ့အခါမှာဘယ်လက်ကိုအသုံးပြုတဲ့လူတယောက်ဖြစ်ရင်လဲကျွန်တော်တို့သူ့ကိုအနှောက်ယှက်မပေးဘဲနဲ့ဘယ်လက်နဲ့စာရေးတတ်တဲ့ဘယ်လက်နဲ့သမင်းစားတတ်တဲ့သူကိုဘယ်လက်ကိုပဲဆက်ပြီးအသုံးပြုဖို့ကျွန်တော်တို့ခွင့်ပြုသင့်တယ်လို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အေဟုဒဟာဘယ်တန်နော်ဘယ်လက်ပဲသုံးတတ်တယ်အဲ့ဘယ်လက်ပဲသုံးတယ်ဆိုတဲ့အခါမှာကျွန်တော်မြန်မာကျမ်းစာမှာတော့ကျွန်တော်ပြန်ဖတ်ပြချင်တယ်နော်တရားသူကြီးမတ်စာခန်းကြီး3အဲ့မှာဘာပြောလဲဆိုရင်နော်တရားသူကြီးမတ်စာခန်းကြီး3လက်ရလက်ကိုမသုံးတတ်တော့လက်ရလက်ကိုမသုံးတတ်ဘူးလို့ပဲပြောထားတယ်အင်္ဂလိပ်ကျမ်းစာမှာတော့ဘယ်လိုပြောလဲအေဟုဒက a man handicapped in right hand ညာလက်မှာအားနဲ့ချက်ရှိနေတဲ့လူတစ်ယောက်လို့ကျမ်းစာကပြောပါတယ်သူကညာလက်ကိုမသုံးချင်လို့မသုံးတာမဟုတ်ဘူးနော်သူညာလက်ကသုံးလို့မရအောင်ကျွန်တော်မြင်ပါတယ်ပိုလီယိုဖြစ်ထားတယ်လို့မျိုးပဲညာလက်ကလေးကအားနဲ့ချက်ရှိတယ်ကျွန်တော်ညာလက်နဲ့ဓာတ်ကင်လို့မရတာဖြစ်နိုင်တယ်ညာလက်နဲ့တန်လက်ကင်လို့မရတာဖြစ်နိုင်တယ်ညာလက်နဲ့အလေးပင်မလို့မရနိုင်ဖြစ်နိုင်တယ်ညာလက်ကသုံးလို့မရအောင်တေးလေးလက်သိမ့်နေတာလည်းဖြစ်နိုင်တယ်ဗျာနော်ညာလက်ကဒါကြောင့်ညာလက်ကိုအသုံးပြုလို့မရတော့အေဟုဒကငငယ်လေးကလေးကကျွန်တော်ထင်တယ်ဘယ်လက်ကိုသူသုံးပါလိမ့်မယ်ဆောစောကျွန်တော်ပြောသလိုနော်ကဘာပေါ်မှာရှိတဲ့ဟလာညာလက်ကိုမသုံးမနဲ့ဘယ်လက်ကိုသုံးတဲ့သူတွေကတော့ဟိုအားနဲ့ချက်ရှိလို့မဟုတ်ဘဲနဲ့အုံနောက်ရဲ့ခွဲခန့်မှတ်သားခြင်းအေဟုဒကြတော့အုံနောက်ရဲ့ခွဲခန့်မှတ်သားခြင်းဆိုတာထက်ညာလက်ကိုသူသုံးချင်အောင်သူ့ညာလက်ကသုံးစားလို့မရအောင်အဲကြောင့်သူဘာလုပ်ရလဲဘယ်လက်ကိုသုံးရတယ်ဒါကြောင့်အေဟုဒကိုကျွန်တော်ရှုမြင်မယ်ဆိုဘယ်လိုမြင်နိုင်လဲဒုက္ခိတတယောက်ဂီလာနာတယောက်လို့ကျွန်တော်တို့မြင်နိုင်မှာဖြစ်ပါတယ်လက်မတန်မဆွမ်းဖြစ်နေတဲ့သူလက်တစ်ဖက်မတန်တဲ့သူလို့ကျွန်တော်တို့ကောက်ချက်ချလို့ရတာဖြစ်ပါတယ်ဒါကြောင့်သူဟာဟလာကျွန်တော်ခုနပြောသလို၎င်းဤမတန်မှုများ၎င်းဤအားနည်းမှုများသူသည်လက်ရလက်ကိုမသုံးတတ်ဘူးတနည်းအားဖြင့်ပြောဆိုသူလက်ရလက်သည်သုံးစားလို့မရတဲ့လက်တစ်ဖက်ဖြစ်နေတယ်ကျွန်တော်တို့လူတစ်ယောက်ကလက်နှစ်ဖက်လုံးသုံးလို့ရတဲ့လူတစ်ယောက်ရဲ့စွမ်းဆောင်နိုင်မှုနဲ့လက်တစ်ဖက်ထဲသုံးလို့ရတဲ့လူတစ်ယောက်ရဲ့စွမ်းဆောင်နိုင်မှုမတူပါဘူးလက်နှစ်ဖက်လုံးသုံးနိုင်တဲ့သူကတော့သူများထက်ပိုပြီးအားတာတာပေါ့အေဟုဒကတော့ညာလက်ကပြဿနာရှိနေတဲ့အတွက်ကြောင့်ညာလက်မှာအားနည်းချက်ရှိနေတဲ့အတွက်ကြောင့်သူဘယ်လက်ပဲသုံးတယ်အဲ့ဒါလေးကြောင့်တစ်ချက်မြင်စေချင်တယ်သူဒီမတန်တဲ့သူတယောက်ဘာမတန်တာလဲညာလက်မတန်ဘူးဘယ်လက်ပဲတန်တယ်အဲ့ဒါတနည်းအားပြောမယ်သူဘဝရဲ့အားနည်းချက်တစ်ခုဖြစ်နေတယ်သူကဒုက္ခိတတယောက်ဂီလာနာတယောက်လို့ပြောရင်လည်းမမားပါဘူးသူဒီမတန်တဲ့သူတယောက်ဖြစ်တယ်ကဲအခက်ဘုရားသခင်ရဲ့ခလာခွဲခန့်မှတ်သားခြင်းအဖြစ်ဣဆွေလူမျိုးတွေဘုရားကိုအော်ဟစ်တဲ့အခါမှာဘုရားရဲ့ခွဲခန့်မှတ်သားခြင်းအဖြစ်သူကဘာဖြစ်လာလဲဆိုရင်ဘုရားသခင်ရဲ့ခွဲခန့်မှတ်သားခြင်းအဖြစ်အေဟုဒသည်တရားသူကြီးတယောက်ဖြစ်လာတယ်တရားသူကြီးတယောက်ဖြစ်လာတဲ့အခါမှာဣသရေလလူမျိုးတွေနဲ့သူတိုင်ပင်ပါလိမ့်မယ်နော်တိုင်ပင်ပါလိမ့်မယ်ဘာတိုင်ပင်လဲငါတို့နိုင်ငံကိုကြုံပြုတ်ထားတဲ့ကြုံပြုတ်တာမှာရဲဆက်နော်ကျမ်းစာပြောတယ်18နှစ်ငါတို့နိုင်ငံကို18နှစ်တိုင်ကြုံပြုတ်ထားတဲ့မောဘရှင်ပြင်အေဂလုံကိုငါတို့တိုက်ထုတ်မယ်တေချာတာကတော့ဣသရေလစစ်တပ်နဲ့ဆိုရင်မောဘစစ်တပ်ကိုနိုင်ဖို့ဘလို့မှမဖြစ်နိုင်ဟိုကခွန်အားကြီးတဲ့စစ်သူရဲတွေတော်တဲ့စစ်ပညာလဲတက်ကြွတယ်ခွန်အားဗလာလဲကြီးတယ်အဲ့ဒါကိုကြုံပြုတ်ခံထားရတဲ့ဣသရေလစစ်တပ်ကဣသရေလပြည်သူလူထုကနော်ခုခံတွန်းလှန်ဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့အနေအထားဖြစ်ပါတယ်။အားကြောင့်သူတို့ကတမယိုးကျစစ်တပ်ချင်းရင်ဆိုင်တဲ့နီလန်းကိုမသုံးမဲနဲ့ရန်သူရှင်ဘရင်တော့မြန်မာစကားမှာရှိလေခေါင်းထိရင်ကုံလို့ပြောတာနော်ရန်သူရှင်ဘရင်ဖြစ်တဲ့ဟာလာအေဂလုံးကိုလောက်ကြံပြီးတော့မှနော်သူ့နောက်မှာရှိတဲ့စစ်သားတွေရဲ့စိတ်ဓာတ်ရေးရာကိုပြပြအောင်လုပ်ပြီးတော့မှအနိုင်ယူဖို့လမ်းစဉ်ကိုသူတို့ရွေးချယ်တာဖြစ်ပါတယ်။အဲ့ရွေးချယ်တဲ့အခါမှာဒီအေဂလုံးကိုရွေးချယ်ဖို့အစ္စရေးလူမျိုးတွေကခွဲခန့်သတ်မှတ်လိုက်တဲ့ပုံကဘာတူလဲဆိုရင်လက်ရလက်ကိုမသုံးတတ်တဲ့လက်ရလက်မတန်တဲ့မတန်သောသူတယောက်ဖြစ်တဲ့အေဟုဒပဲဖြစ်နေတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ရဲ့နံပါတ်2ရဲ့ဒုတိယခေါင်းစဉ်ဖြစ်တဲ့ခကွေးလေးမှာပထမတော့၎င်းဤမတန်မှုများ၎င်းဤအားနည်းမှုများကျွန်တော်ဆွေးနွေးခဲ့တယ်။ညာလက်ကိုမသုံးနိုင်ဘူး။ဒုတိယ၎င်းရဲ့အခက်ခဲများသူ့မှာအခက်ခဲ၄ခုကျွန်တော်တွေ့ရတယ်နော်။ပထမအခက်ခဲကမောဘရှင်ဘင်လုံခြုံရေးအဆောက်တွေနဲ့နော်
သူကခန္ဓာကိုယ်ကလည်းဝဝကြီးလို့ပြောတာဝဝကြီးဆိုကျွန်တော်လူလဲဝဝတယ်လို့ဗလာလဲရှိကောင်းရှိလိမ့်မယ်တေချာတာကတော့အေကလုံးကပုစုခိယူလေးတော့မဟုတ်နော်အေကလုံးကကြိလိုက်တာနဲ့ဝဝဖီဖီဝဝဖိုင်ဖိုင်ကြီးနော်လူချိန်စရာကောင်းတဲ့ body ကိုပိုင်ထားလိမ့်မယ်ဗျဟိုဂျပန်ဆူမိုနဘန်သမားကြီးလိုပုံစံနဲ့ဖြစ်ကောင်းဖြစ်လိမ့်မယ်အေကလုံးကနော်အေကလုံးဒါတော့သူကလူကလည်းဟလာဝဝကြီးဖြစ်တယ်လို့သူ့နားမှာလည်းခွန်အားကြီးတဲ့စစ်သူရဲ့အဆောက်အအုံကျွန်တော်အားလုံးသိပါတယ်နော်နိုင်ငံတော်အကြီးအကဲတယောက်ခီးစဉ်ပြုရင်သူ့ရဲ့ပတ်လည်းအရှိအနောက်ဘေးဝဲရမှာတကယ်အထူးလေ့ကျင့်ထားတဲ့လုံခြုံရေးအဆောက်အဖွဲ့တွေကလိုက်ပါတတ်တာဒါအေကလုံးနားမှာလည်းကျွန်တော်မြင်ပါတယ်မောဘစစ်တပ်ထဲကမှခွန်အားကြီးတဲ့စစ်သားတွေကအေကလုံးကိုဝိုင်းရံထားပါလိမ့်မယ်ဒါအေကလုံးနားကိုကတ်ဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ဒါကြောင့်အေကလုံးကိုလုတ်ကြံဖို့တော့ဟုတ်ပြီဘယ်လို့အေကလုံးနားကိုချိကတ်မလဲဒါစဉ်းစားစရာတစ်ချက်အေဟုဒရင်ဆိုင်ရတဲ့ပထမအခက်အခဲနောက်အေကလုံးနဲ့ဘယ်လို့တွေ့ဆုံမလဲလူတွေအများကြီးအရှိမအေကလုံးကိုအနိကလုတ်ကြံဖို့ဆိုတာမလွယ်ဘူးဘာလို့လဲစစ်ဆေးမှာပဲလေသူ့နော်အေကလုံးနာသူချိကတ်ဖို့ဆိုလွယ်တဲ့ကိစ္စမဟုတ်နော်အစစ်ဆေးခံရနိုင်တယ်နောက်အေကလုံးနာသူချိကတ်မဆိုရင်လုံခြုံရေးအဖွဲ့တွေကလည်းသူ့ကိုမြားတွေနဲ့ဗာတွေနဲ့ချိန်ထားမှာသူလက်လေးတစ်ချက်လှုပ်လိုက်တာနဲ့အေကလုံးကိုသူလုတ်ကြံတဲ့ကိစ္စမပြီးခင်မှာအေဟုဒကအသက်နဲ့ကိုဦးစားကွဲသွားနိုင်တယ်ဒါကြောင့်ဘလို့ချိကတ်မလဲအေကလုံးနဲ့ face to face ပေါ့နော်မျက်နှာချင်းဆိုင်နှစ်ကိုကြားဘလို့တွေ့ဆုံမလဲကဲအေကလုံးကိုလုတ်ကြံပြီးထားအောင်တော့ဘလို့ထွက်ပြေးမလဲသူကထွက်ပြေးဖို့လိုတယ်တကယ်လို့အေကလုံးကိုတတ်နော်အေကလုံးရဲ့စစ်သားတွေကပြန်တတ်လို့သူလဲသေတယ်ဆိုရင်တော့ပြီးသွားပြီလေပြီးသွားပြီနော်ဒီမောဘအမျိုးသားတွေကိုတော်လမ်းမဲ့တော်လမ်းကြီးကိုဘယ်ကောင်းဆောင်ကဆက်ဦးဆောင်ပါလဲနော်အားကြောင့်သူကဘာလုပ်လို့လဲအေကလုံးကိုနားကိုချိကတ်ရမယ်အေကလုံးနဲ့နှစ်ကိုကြားတွေးဆုံဖို့လိုတယ်ပြီးအေကလုံးကိုလုတ်ကြံမယ်လုတ်ကြံရုံနဲ့မပြီးဘူးထွက်ပြေးရမယ်လုတ်အောင်ပြေးရမယ်ဒါတော့ဘလို့လုတ်အောင်ပြေးမလဲဘာလို့စစ်သားတွေအထက်ရှိနေတာ哦နော်ဒီမောဘနန်းတော်မှာပြီးရင်အရရက်မှာကွဲလွတ်နေတဲ့အစ္စရေးလူမျိုးတွေကိုမောဘအမျိုးသားတွေကိုတော်လန်ဖို့ရန်အတွက်သူဘလို့လူစုမလဲဒါကအေဟုဒရင်ဆိုင်ရတဲ့ပြဿနာ၄ခုဖြစ်ပါတယ်ပြန်ပြောမယ်၎င်း၏အခက်ခဲများအေဟုဒ၏အခက်ခဲများဘလို့ချိကတ်မလဲအေကလုံးနာကိုဘလို့ချိကတ်မလဲဘလို့တွေ့ဆုံမလဲနှစ်ယောက်တည်းဘလို့တွေ့ဆုံမလဲပြီးဘလို့ပြေးလွတ်မလဲဘလို့လွတ်အောင်ပြေးမလဲပေါ့ပြီးဘလို့စုယုံမလဲဣသရေလလူမျိုးတွေကိုဘလို့စုယုံမလဲဆိုတဲ့အရာပဲဖြစ်ပါတယ်ဒါပေမဲ့ဝမ်းသာစရာကောင်းတာပါလေနံပါတ်2ရဲ့ကငယ်မှာကျွန်တော်ဘေးကောင်းစဉ်လေးတက်ထားတယ်တက်တဲ့မြောက်ကောင်းစဉ်အဲ့ဒါကဘာလဲဆိုရင်၎င်းဤစွမ်းဆောင်နိုင်မှုများ၎င်းဤစွမ်းဆောင်နိုင်မှုများဘလို့စွမ်းဆောင်လဲကျွန်တော်ကြည့်အောင်အပိုက်ငယ်15မှာကျွန်တော်ဖတ်ပြမယ်နောက်တစ်ဖန်သာရဘုရားကိုအော်ဟစ်သောအခါကယ်တင်သောသခင်လက်ရလက်ကိုမသုံးတတ်သောဗင်ဂျမိန်အမျိုးဂေရသားအေဟုဒကိုပေါ်ထုံးစေတော်မူ၏ဒါကျွန်တော်ဆော့ဆော့ဖော်ပြပြီးဖြစ်ပါတယ်နောက်ဆက်ပြောတဲ့ကျမ်းစာကသူ့လက်တွင်ဣသရေလလူတို့သည်လက်ဆောင်ကိုမောဘရှင်ပေအေကလုံထံသို့ပေးလိုက်ကြ၏ကျွန်တော်ဗာတွေ့လဲဆိုရင်မောဘရှင်ဘီရင်ကိုသူ့လက်အောက်ခံဒေသတွေပေါ့နော်ဣသရေလနိုင်ငံအပါအဝင်သူသိမ့်ပိုက်ထားတဲ့ကျွန်တော်မြင်တဲ့အာမုန်တွေလည်းပါနိုင်တယ်နော်အာမလက်တွေလည်းပါနိုင်သူဘာလို့ရလဲတတ်မှတ်ထားတဲ့နေ့ရက်ကာလရောက်လာရင်သူ့ကိုလက်ဆောင်ပန်တာဆက်ရတယ်ကျွန်တော်အတိတ်ကာလမြန်မာနိုင်ငံမှာဆိုရင်နော်မြန်မာနိုင်ငံဟလာရှင်ဘီရင်တွေကိုဒီအိန္ဒိယနိုင်ငံမှာရှိတဲ့မဏိပူရတို့ကချာတို့ချင်းတီယာလို့ခေါ်တဲ့နယ်စပ်မြို့တွေပေါ့ကသဲတို့ပါတို့အဲ့ကစော်ဘွားတွေဟလာဘယင်တွေကဘာလို့ရလဲမြန်မာဘယင်တွေကိုလက်ဆောင်ပန်တာဆက်ရတယ်သူတို့ဒီအရင်တော့အတိတ်ကာလတော့မြန်မာနိုင်ငံရဲ့ကိုလိုနီဒေသတွေဖြစ်တယ်အခုဒီမှာလည်းဗာတွေ့ရလဲအစ္စရေးနိုင်ငံသည်မောဘနိုင်ငံရဲ့ကိုလိုနီနယ်မြေတစ်ခုဖြစ်တဲ့အခါမှာမောဘရှင်ဘီကိုသူတို့ကလက်ဆောင်ဆက်ရတယ်အဲ့လက်ဆောင်ဆက်တာတဲ့ကိစ္စကိုဘယ်သူကတာဝန်ယူရလဲဆိုရင်အေဟုဒကတာဝန်ယူရတာဖြစ်ပါတယ်ဆိုချင်လားဒီလက်ဆောင်ဆက်တာတဲ့အခမ်းအနားကိုအေဟုဒတက်ရောက်ပြီးတော့အေကလုံးရှင်ဘီရင်ကိုလက်ဆောင်ပေးခြင်းအဖြစ်ကျွန်တော်ချက်သူ့ကိုသူမိတ်ဆက်ရပါလိမ့်မယ်ကျွန်တော်ကတော့ဣသရေလလူမျိုးတွေရဲ့ခေါင်းဆောင်ဖြစ်ပါတယ်ကျွန်တော်နာမည်ကတော့အေဟုဒဖြစ်ပါတယ်ဒါကတော့မောဘရှင်ဘီရင်အေကလုံးကိုကျွန်တော်တို့အစ္စရေးလူမျိုးတွေအနေနဲ့လက်ဆောင်လာပေးတာပါလက်ဆောင်ဟလာဘယ်လိုခေါ်မလဲလက်ဆောင်လာပြီးဆက်တာပါဆိုမိတ်ဆက်ရပါလိမ့်မယ်အဲ့လိုမိတ်ဆက်ခြင်းအပြင်ကျွန်တော်ဗာမြင်လဲဆိုရင်အေဟုဒကိုအေကလုံးကမျက်စိထဲမှာ
တိသွားပြီသူဟာဣသေလလူမျိုးတွေကိုဥဆောင်နေတဲ့ခေါင်းဆောင်တစ်ယောက်ဒါအရေးကြီးတယ်နော်နောက်ဧကလုံအနေနဲ့ကြည့်မယ်ဆိုလဲအေဟူဒါကအထင်ကြီးစရာတစ်စက်မှမရှိကြည့်လိုက်တော့ညာလက်ကသုံးစားလို့မရဒါကြောင့်ပဲကျွန်တော်ထင်တယ်အေဟူဒါကတကယ်တော့သူ့ရဲ့ညာဘက်ပေါင်မှာတန်လက်ကိုခြီပြီးတော့သူကယူသွားတာနော်ထုံးစံအရာဆိုရင်တော့ညာလက်တန်တဲ့သူဟာညာလက်မှာတန်လက်မုတ်ဓာတ်ကိုခြီထားတတ်တယ်ဘယ်လက်တန်တဲ့လူကဘယ်လက်မှာခြီတယ်သူကတော့ပြောင်းပြန်တန်တာကဘယ်လက်နော်လက်နက်ကိုခြီထားတာကညာဘက်ပေါင်ပါကျွန်တော်မြင်ပါတယ်ရန်ကျန်းစာမှာတော့မောဘလူမျိုးတွေကသူ့ကိုစစ်ဆေးလားမစစ်ဆေးလားမတွေ့ရပေမဲ့စစ်ဆေးခဲ့မယ်ဆိုရင်လေဘယ်တန်တော်သူဖြစ်တော်ကြောင့်သူတို့ဒီအေဟူဒရဲ့ဘယ်ခြေထောက်ကိုပဲသူတို့တတိထားမိကောင်းတတိထားမိပါလိမ့်မယ်ဆိုလို့ရှိရင်အေဟူဒရဲ့ခန္ဓာကိုယ်မှာဖြစ်ပျက်နေတဲ့ညာလက်မတန်ချင်းဆိုတဲ့အားနဲ့ချက်ကပင်လင်ရန်သူရှင်မင်းကိုလောက်ကြံချင်းဆိုတဲ့အမှုကြီးကိုစွမ်းဆောင်နိုင်ဖို့ရန်အတွက်အစွမ်းတစ်ခုဖြစ်လာတယ်ဆိုတာကျွန်တော်ဒီနေ့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ကျမ်းစာလေးတစ်ချက်ဖတ်ပေးခြင်းပါတယ်ကောရိန္သုဩဝါဒစာဒုတိယစာအခန်းကြီး7ထဲကကျမ်းစာတော်မြတ်တစ်ပိုက်ကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်နှစ်ကောအခန်းကြီး7အပိုက်ငယ်9ရဲ့ကာကြီးပိုင်းလောက်ကိုကျွန်တော်ဖတ်ပြခြင်းတယ်နော်ငါဂျေဇုသည်သင်ဖို့လောက်ပေ၏ငါတကူသည်အာနေခြင်းအပြစ်၌စုံလင်တတ်သည်ဟုမိန့်တော်မူ၏ဟာလေလုယာငါတကူသည်အာနေခြင်းအဖြစ်၌စုံလင်တတ်သည်အခုအေဟုဒအာနေပါတယ်အဲ့ဒီအာနေခြင်းကပင်လေအမှုတော်မြတ်ထဲမှာဘုရားသခင်သူ့ကိုကောင်းကြီးပေးပြီးကျွန်တော်ခေါင်းစဉ်တတ်ထားသလိုမတန်တော်လဲစွမ်းသူတယောက်ဖြစ်ဖို့အာနေတော်လဲတကူနဲ့ပြည့်စုံတဲ့သူတယောက်ဖြစ်ဖို့အခွင့်အလန်းတစ်ခုဆိုတာကျွန်တော်ဒီနေ့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေတက်တယ်မှာဘာအားနဲ့ချက်ရှိလဲဝမ်းမနေပါနဲ့ထိုအားနဲ့ချက်တည်ပင်နေအမှုတော်မြတ်ထဲမှာထိရောက်စွာပါဝင်ဖို့ရန်ဘုရားအသုံးပြုတဲ့အာသာချက်ဖြစ်သွားနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်သူလက်ဆောင်ပေးတဲ့အနေနဲ့ချီကတ်တယ်ပြီးတော့သူဘာဖြစ်လဲပြန်သွားတယ်ဗျသူပြန်သွားတယ်နော်အမှတချို့ကတော့ဘယ်လိုထင်လဲဆိုတော့လောက်ကြံဖို့လက်ဆောင်ပန်တာဆက်တဲ့အခမ်းအနားမှာလောက်ကြံဖို့ဟာလာဖြစ်တော်လဲတကယ်ဝဝဖိုင်ဖြစ်တဲ့ဟာလာအေဂလုံရှိရောက်တဲ့ခါမှာဟာလာအေဟူဒကတိမ်ငယ်စိတ်တွေဝင်ပြီးတော့မှမတတ်ဖြစ်ဘူးလို့လဲတချို့ကယူဆတယ်ကျွန်တော်ကိုယ်တိုင်လည်းအတိတ်ကာလတုန်းကနှုတ်ကတော်ဝင်ငှားတဲ့ခါမှာအဲ့ပုံစံမျိုးကျွန်တော်ဖော်ပြဘူးဒါပေမဲ့ကျွန်တော်သေချာကြည့်တဲ့အခါမှာလူလက်ဆောင်ဆက်တာတဲ့အခါမှာအေဟူဒကိုမလောက်ကြံလိုက်ချင်းသည်ကြောက်တော့ကြောက်မဟုတ်ပါမူလကလေးကတော့အဲ့လိုလောက်ကြံဖို့အစီအစဉ်မရှိတာအဲ့နဲ့ပြန်သွားတဲ့အခါမှာတရားသူကြီးမဆာခန်းကြီး3မှာနော်လက်ဆောင်ပေးပြီးတော့ပြန်သွားတယ်နော်သူ့အဖွဲ့တွေနဲ့ပေါ့ပြန်သွားရင်းနဲ့ကျွန်တော်ဖတ်ပြခြင်းနဲ့ဘာတွေ့ရလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်သူ့လက်တွင်နဲ့ဣသေလလူတို့သည်လက်ဆောင်ကိုမောဘရှင်ဘင်ဧကလုံထံသို့ပေးလိုက်၏နော်ဆက်ခွန်မှာဖတ်ပြမယ်မောဘရှင်ဘင်ဧကလုံထံသို့လက်ဆောင်ကိုဆောင်ခဲ့လေ၏ဆက်ရှင်ပါအေဟုဒသည်လက်ဆောင်ကိုဆက်ပြီးလင်လက်ဆောင်ကိုထမ်းသောသူတို့ကိုလွှတ်လိုက်၍လှုပ်ရှားရှိတာကုန်လှုပ်တယ်နော်လက်ဆောင်ပေးတယ်လက်ဆောင်ဆက်တယ်ပြီးတဲ့အခါမှာလက်ဆောင်ကိုထမ်းလာတဲ့လက်ဆောင်ကတော်တော်များပါလိမ့်မယ်နော်သူတို့စက်ကြီးပုံစံမျိုးလာပေးရတာနော်ပြီးတဲ့အခါမှာဘာလုပ်လဲအဲ့ဒီလက်ဆောင်ထမ်းတဲ့သူတွေကိုလွှတ်လိုက်တယ်သူတယောက်ပဲကြံတော့တယ်သူဘာလုပ်လဲဂိလကာလမြို့နာ၌ရှိသောကြောက်တိုင်တို့မှကိုယ်တိုင်ပြန်လာ၍အဖွဲ့မှာပါတော့တယောက်တည်းဆိုလူပြန်လာတာသူအဖွဲ့တွေမပါတော့ဘူးသူတယောက်တည်းကျွန်တော်ထင်တယ်ဒီလက်ဆောင်လာဆက်တဲ့အခမ်းအနားမှာလာတဲ့သူတွေအားလုံးကကျွန်တော်ထင်တယ်ဘာမှလက်နက်တွေယူလာလို့ရမှာမဟုတ်ဘူးစစ်တပ်ပုံစံကြီးနဲ့လာလို့ရမယ်လို့တော့မထင်ဘူးသူတို့အရက်ဝဲအရက်စားနဲ့တာမန်လူလိုပဲလာရမယ်နော်သူတို့အင်အားလေးနဲ့တော့ခွန်အားကြီးတဲ့မောဘစစ်သားတွေကိုရှင်နိုင်ဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စဒါကြောင့်သူကဘာလို့ပြန်လွှတ်လိုက်တယ်ဒါလည်းသူတို့ရဲ့ကျွန်တော်မြင်တယ်ဖျားမစားတဲ့မိဗျူဟာပေါ့နော်ဘာလို့လဲပြန်လာတဲ့အခါမှာဘယင်ကလည်းအံ့ဩတယ်အေကလုံးကလည်းဘာလို့အောင်စောစောပဲလက်ဆောင်လာပေးတယ်ဒီလူကအခုခဏတစ်ဖြုတ်ပြန်သွားတယ်နည်းနည်းလေးကြာတဲ့အခါမှာပြန်ရောက်လာတဲ့အခါမှာဘာပြောလဲဖျားကျွန်တော်သည်တဲ့တိတ်ဆိတ်စွာရှောက်เสียအကြောင်းရှိပါသည်ဟုဆိုလေရှင်ဘင်ကတိတ်ဆိတ်စွာ
နေကြဟုအမိန့်တော်ရှိသည့်အတိုင်းအထံတော်၌ခစားသောသူအပေါင်းတို့ကိုလွှတ်ကြ၏မတွေ့ရလိမ့်မယ်နော်တိတ်ဆိတ်စွာsorry တိတ်ဆိတ်စွာရှောက်เสียအကြောင်းရှိပါသည်ဟုဆိုလျင်အဲ့စကားပေါ့ပြန်လာပြီးတော့ကျွန်တော်တိတ်ဆိတ်နှစ်ကိုကြားပြောစရာကိစ္စရှိပါတယ်ဟိုကလည်းကျွန်တော်မြင်ပါတယ်အရန်ကိုစိတ်ဝင်စားသွားပါလိမ့်မယ်နော်သူပြောတဲ့စကားပေါ့ကျွန်တော်အဲ့ဒါလေးကိုဒုတိယအချိန်မြောက်ပြန်ဖတ်ခြင်းနဲ့ဂိလဂါလမြို့နားမှာအပိုင်ငယ်19ဂိလဂါလမြို့နား၌ရှိသောကြောက်တိုင်တို့မှကိုယ်တိုင်ပြန်လာ၍ဖျားကျွန်တော်သည်တိတ်ဆိတ်စွာရှောက်เสียအကြောင်းရှိပါသည်ဟုဆိုလျင်ရှင်ဘုရင်ကတိတ်ဆိတ်စွာနေကြဟုအမိန့်တော်ရှိသည့်အတိုင်းအထံတော်၌ခစားသောသူအပေါင်းတို့သည်ထွက်ကြ၏ထိုအခါရှင်ဘုရင်သည်ကိုယ်တိုင်တယောက်တည်းနေတတ်သောနွေနန်းဆောင်၌ထိုင်နေစဉ်အေဟုဒသည်ချီကပ်၍ကိုတော်နှင့်ဆိုင်သောဖျားသခင်အမိန့်တော်ပါပါဟိဟုလျှောက်တော်ရှင်ဘုရင်သည်ထလေ၏ပရမတော်ဘာပြောလဲတိတ်ဆိတ်စွာရှောက်เสียအကြောင်းရှိပါတယ်သူ့ဘေးနောက်မှာရှိတဲ့လုံချုံရင်းယူထားတဲ့ခွန်အားကြီးတဲ့စစ်သူရဲတွေကိုအေကလုံးကအကုန်လုံးတွားခိုင်းလိုက်တယ်သွားတယောက်မှငါနားမှမနေနဲ့ဒီမှာသူနဲ့ငါနဲ့နှစ်ယောက်တည်းစကားပြောမယ်အဲ့မှာကလေးကတစ်ဖက်ကနေကြည့်မယ်အေဟူဒရဲ့ခန္ဓာကိုယ်အပြင်ညာလက်မတန်တာညာလက်ကိုတုံးလို့မရတာအဲ့ဒါကပင်လေအေကလုံးကအေဟူဒပေါ်မှာတနည်းအားဖြင့်ပြောမှဆိုရင် short တွက်လိုက်တယ်အေဟူဒရဲ့ကိုခန္ဓာဖွဲ့စည်းပုံသူ့ရဲ့မတန်ဆွမ်းမှုဟာတနည်းအားဖြင့်ဆိုရန်သူရှင်ပြန်ဖြစ်တဲ့မောဘရှင်ပြန်အေကလုံးရဲ့စိတ်ထဲမှာရန်သူကိုအထင်သေးဖို့ဖြစ်သွားတယ်ဒါသည်ပင်လေရန်သူကိုအနိုင်ယူဖို့လက်နက်တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ပြီးတော့ဟောပါပြောလေအရှင်မင်းကြီးကိုမိတ်ဖို့အတွက်ဖျားသခင်ရဲ့ဟာလာအမိန့်တော်ပါပါတယ်အပိုင်းငယ်20မှာနော်အဲ့ခါမှာရှင်မင်းကထတယ်ကျွန်တော်မြင်တယ်တိုးတိုးတိတ်တိတ်နှစ်ကိုကြားပြောဖို့အချိန်တရက်ကိုဖန်တီးပေးတာဖြစ်ပါတယ်နော်အဲ့ချိန်မှာသူဘာလုပ်လိုက်လဲအေဟုဒသည်လက်ဝဲလက်ကိုဆန့်လက်တန်လက်ကိုလက်ရပေါင်မှထုတ်၍ရှင်မြေဝမ်းကိုထိုးသဖြင့်လို့ပြောပါတယ်ဘယ်တန်တန်နာကဘယ်လက်တန်လက်ကိုရှင်မြေကိုလှုပ်ကြံမဲ့တန်လက်ကိုဖွက်ပြီးယူလာတာကညာပေါင်မှာရှိတဲ့လက်ရပေါင်မှာရှိတဲ့တန်လက်ကိုထုတ်ပြီးတော့ဘယ်လက်နဲ့ရှင်မြေရဲ့ဝမ်းကိုထိုးလိုက်တယ်လို့ပြောပါတယ်အဲ့မှာဘာဖြစ်သွားလဲဘလောက်တောင်မှဖြစ်သွားလဲဆိုရင်လက်ကင်အယိုးနှစ်တကွတန်လက်တီမြုပ်ဝင်၍ဘယင်ကလည်းအစီတွေပဲများလို့လာတော့မပြောတတ်ဘူးနော်ဘယင်ပိုက်ကိုထိုးတဲ့အခါမှာကြွက်သားတွေပါတွေဟလာတကယ်အဲ့ရှင်ဘင်ကလက်ကျင်ခန်းတွေပါတွေဟလာအိတ်ချမတ်တင်တွေပါလှုပ်ထားမယ်ဆိုရင်တော့သူ့ဘိုက်ကိုသွားထိုးရင်တော့မှကျွန်တော်ထင်တယ်ချက်ချင်းပေါက်ချင်မှပေါက်မယ်ဒါပေမဲ့ဒီဘယင်ကကျွန်တော်ထင်တယ်အလွန်ဝတော့သူတော့အစီတွေကြီးပဲနဲ့တူတယ်အေဟုဒကလည်းအာရပါရထိုးလိုက်တဲ့အခါမှာသူ့တန်လက်ကြီးကဝင်သွားတာဘလောက်တောင်ဝင်လဲဆိုရင်ဒီမှာနော်လက်ကင်အယိုးစဉ်းစားကြည့်ကျွန်တော်ထင်တယ်သူမှန်းထားတဲ့အားနဲ့ဟိုကခန္ဓာရည်စွမ်းတဲ့ကကွာတော့အချိန်နဲ့ထိုးတဲ့အခါမှာတန်လက်ကြီးကတန်လက်တဆုံးဝင်ုံတာမကတန်လက်ကင်နဲ့အယိုးပါဝင်သွားတယ်ဝင်တော့ဘာဖြစ်လဲဝမ်းထဲကမနှုတ်နိုင်အောင်စီဥတီတန်လက်ကိုလွှမ်းလက်ချေးနုလည်းထွက်လေ၏အေဟုဒလက်လည်းကျွန်တော်ထင်တယ်ချေးနုတွေနဲ့အကုန်ပေပါလိမ့်မယ်ထိုးလိုက်တော့အစီတွေဘယင်းရဲ့ဝမ်းပိုက်ကအစီတွေနဲ့ချေးနုတွေနဲ့ဘာလို့သူတို့လုံနိုင်ရတာလဲရှင်းပြောမယ်ဆိုရင်တော့သူ့ရဲ့မတန်မှုကဒီစွမ်းဆောင်နိုင်မှုတွေပြုတ်ဖို့ရန်အတွက်အခွင့်အလန်းကောင်းဖြစ်ပါတယ်ညာလက်မတန်ချင်းကြောင့်ဘယင်ကိုလက်ဆောင်ပေးတဲ့အခါမှာဘယင်နာကိုအနိကချိကခွင့်ရတယ်ညာလက်မတန်ချင်းကြောင့်ဘယင်ကိုနှစ်ကိုကြားစကားပြောဖို့အခွင့်အရေးရသွားတယ်ညာလက်မတန်ချင်းကြောင့်ဘယင်ကိုအနိကတန်လက်နဲ့ထိုးဖို့အခွင့်အရေးရသွားတယ်နော်အဲ့ဒီအချိန်မှာနောက်တစ်ခုဘာဖြစ်လဲသူဘာလုပ်လဲဘယင်နဲ့သူနဲ့နှစ်ယောက်တည်းရှိနေတဲ့ຫນွေနန်းဆောင်ဘယင်အနားယူတဲ့အခန်းထဲမှာဘယင်အလောင်းကိုထားခဲ့ပြီးတော့ကျမ်းစာကဘာပြောလဲတကားတို့ကိုပိတ်၍တော့ခတ်တယ်တော့ခတ်ထားခြင်းအဖြစ်ခတ်ဝေးဝေးမှာခတ်လန်းလန်းမှာရှိတဲ့ဘယင်ကလည်းစစ်သားတွေကိုခတ်ဝေးဝေးမောင်းထုတ်လိုက်တာအောင်နော်သူတို့ပြောတဲ့အသံကိုမကြားအောင်ဒါကြောင့်စစ်သားတွေကကျွန်တော်မြင်တယ်ဒီတပ်ဖြတ်တဲ့အချိန်မှာဘာမှသူတို့မကြားနိုင်ဘာဖြစ်ရလဲဆိုရင်အေဟုဒကတော့ခတ်ပြီးထွက်သွားတယ်နော်ထွက်သွားပြီးတော့မှဘလောက်တောင်အချိန်ရလဲဆိုရင်ထွက်သွားသောနောက်ကျွန်တော်မျိုးအချို့တို့သည်လာ၍နန်းတော်တကား၌တောခတ်လက်ရှိသည်ကိုမြင်လင်စင်စစ်နွေနန်းဆောင်၌ဆက်တော်ခေါ်သည်ဟုဆိုလက်တဲ့
ရှက်ကြောက်သည့်တိုင်အောင်ငတ်လင့်နေပြီးမှကျွန်တော်ထင်တယ်လူတယောက်တရေတမောအိတ်တွေဆိုတော့အနည်းဆုံး1နာရီ2နာရီလောက်ကြာနိုင်မယ်ဗျာအဲကြောင့်တို့ကအဲ့ဒီအချိန်ကာလတို့လာကြည့်တယ်တော့ခတ်ထားတော့ဘလို့ထင်လဲဟောဘယင်ကြီးအိတ်နေတယ်ဟာဘယင်ကြီးကိုအနှောက်ယှက်ပေးလို့မဖြစ်ဘူးနော်ဘယင်ကလည်းခါတိုင်းလည်းအိတ်တက်တယ်နဲ့တူပါတယ်ဒါကြောင့်အဲ့ဒီကာလတစ်ခုကိုတို့ကဒီတိုင်းပဲဟာလားနေခိုင်းလိုက်တယ်ဘယင်က1နာရီလဲမနိုး2နာရီလဲမနိုး3နာရီလဲအခန်းထဲကမထွက်လာနည်းနည်းလေးစိုးရင်စရာဖြစ်လာတဲ့အခါမှာတို့လုံချုံရေးအဖွဲ့မှာလည်းတော့တူရှိမှန်းနဲ့တူတယ်တို့နောက်ထပ်တော့တစ်ချောင်းနဲ့ဖွင့်ပြီးကြီးတဲ့အခါမှာဘယင်ကလောက်ကြံခံထားရပြီသိနေပြီဘယင်သေးပြီဆိုတာတို့သိတဲ့အချိန်မှာအေဟူဒါကထွက်ပြေးတာဟာလားကျမ်းစာမှာဆိုဘယ်လောက်တောင်ဖော်ပြလဲဆိုရင်အေဟူဒါဒီဘေးလွတ်တစ်ဖြစ်ကြောက်တိုင်တို့ကိုလွန်၍ဇိရက်ရွာသို့ရောက်ပြီးမှတွေ့လားသူတို့ဘယင်အိတ်နေတဲ့ထင်ပြီးစောင့်နေတဲ့အချိန်ဟာအေဟူဒါအတွက်ထွက်ပြေးဖို့လုံလောက်တဲ့အချိန်ဖြစ်သွားခဲ့တယ်သူတို့သိတဲ့အခါမှာအေဟူဒါနောက်ကိုလိုက်လို့မမီတော့เนาะဒါကြောင့်အေဟူဒါဘာလုပ်နိုင်လဲเนาะအပိုင်းငယ်29မှာကျမ်းစာအေဖရင်တောင်ပေါ်မှာတဘိုးကိုမှုတ်၍ဣသေလအမျိုးသားတို့သည်သူ့နောက်သို့လိုက်လက်တောင်ပေါ်ကဆင်းကြ၏လို့ပြောပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေရန်သူစစ်သားတွေဘယင်သေးတဲ့ကိစ္စနဲ့အလုရှုပ်နေတဲ့အချိန်သူတို့ဘာလုပ်နိုင်လဲတဘိုးမှုတ်ပြီးတော့မှအစ္စရေးနိုင်ငံတောင်ဝမ်းမှာကွဲလွင့်နေတဲ့အစ္စရေးလူမျိုးတွေကိုစုစည်းနိုင်ခဲ့တယ်စုစည်းနိုင်တယ်ဆိုလို့ရှိရင်ဒီအရာတွေဒီအေဟူဒမတန်တော်လဲစွန့်ခဲ့တဲ့အရာတွေဖြစ်ပါတယ်ဘလို့စွန့်ခဲ့လဲလက်ဆောင်ပေးပြီးအနည်းတို့ချိကနိုင်ခဲ့တယ်သူရဲ့ခန္ဓာကိုအားနဲ့ချက်ချောက်အဲ့ဒီမတန်မှုကလက်ဆောင်ပေးဖို့အခွင့်အရေးဖြစ်လာတယ်မတန်မှုကဟာလာအမိန်တော်ဟာလာဒီဘလို့ခေါ်မလဲရှင်မြေနာကိုတိုးဝင်ချိကပ်ဖို့ဖြစ်လာတယ်အဲ့ဒီမတန်မှုကဟာလာတော့ခတ်ဖို့အခွင့်အရေးရခဲ့တယ်အဲ့ဒီမတန်မှုကတဘိုးမဟုတ်ဖို့အခွင့်အရေးရခဲ့တယ်အဲကြောင့်ကျွန်တော်ဗာဖော်ပြပေးခြင်းဆိုရင်အေဟူဒလူရဲ့တတ်မှတ်ချက်မှာဘလောက်ပဲမတန်ဝမ်းသာစရာကောင်းတာကဖယားသခင်ကသူ့ကိုစွမ်းတော်သူတယောက်ဖြစ်ဖို့ရန်အတွက်အခွင့်အရေးတွေပေးခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်သူသည်မတန်တော်လဲစွမ်းတော်အေဟူဒဖြစ်ပါတယ်ဘလောက်ပဲမတန်ဘလောက်ပဲအခက်အခဲတွေရှိသူဘာလုပ်နိုင်ကြလဲစွမ်းဆောင်နိုင်ခဲ့တယ်လက်ဆောင်ပေးဖို့လာတယ်ဆိုတဲ့အကြောင်းပြချက်တစ်ခုဖယားသခင်ရဲ့ဟလာအမိန့်တော်ပါပါတယ်ဆိုတဲ့အကြောင်းပြချက်တစ်ခုဒီအကြောင်းပြချက်တွေနဲ့ဘယင်နာကိုပိုင်နိုင်စွာတိုးဝင်ချိကပ်ပြီးဘယင်ကိုအောင်မြင်စွာသူလောက်ကြံနိုင်ခဲ့တာဖြစ်ပါတယ်ကဲနောက်ဆုံးတစ်ချက်ကျွန်တော်ကြည့်အောင်နံပါတ်3နဲ့နောက်ဆုံးကတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်မတန်သူကိုစွမ်းစီသောဖယားသခင်ဟာလေလုယာအေဟူဒဘာလို့မတန်တော်လဲစွမ်းသွားရတာလဲအဖြေကရှင်းရှင်းလေးပါအေဟူဒလို့မတန်သူတယောက်ကိုစွမ်းစီတဲ့ဖယားသခင်ရှိနေလို့ပဲဖြစ်ပါတယ်ဖယားရှင်နာမသားရဲ့ပုံကြည့်ပါစေကျွန်တော်ဒီတရားသူကြီးမတ်စာခန်းကြီး3အပိုင်ငယ်7ကနေ30အတွင်းကိုကျွန်တော်ကြည့်တဲ့အခါမှာအဓိကလှုပ်ရှားနေတဲ့ဇက်ရုပ်လှုပ်ရှားနေတဲ့ဇက်ကောင်ဟာအေဟူဒပဲဖြစ်ပါတယ်ပြောမယ်ဆိုရင်ဖယားသခင်ကကလကာနောက်ွယ်မှာတိတ်ဆိတ်ရှိနေတယ်နော်ကျမ်းစာမှာကျွန်တော်ကြည့်မယ်ဆိုရင်ဖယားသခင်ဓာတ်ရိုက်စကားပြောတာကျွန်တော်မတွေ့ရဘူးဗျနော်ဖယားသခင်ဓာတ်ရိုက်စကားပြောတာမတွေ့ရဘူးနဲ့အပိုင်ငယ်15မှာဆိုရင်ထာဝရဘုရားကိုအော်ဟစ်တဲ့အခါမှာနော်အပိုင်ငယ်15မှာဆိုထာဝရဘုရားကိုနောက်တစ်ဖန်ထာဝရဘုရားကိုအော်ဟစ်သောအခါနော်ကဲတင်သောသခင်လက်ရလက်ကိုမသုံးတတ်သောဘင်ဂျမိန်အမျိုးဂီရသားအေဟူဒကိုပေါ်ထွန်းစေတော်မူ၏အဲ့မှာလေဖယားသခင်နဲ့ပတ်သက်ပြီးစကားလုံးကိုဖော်ပြထားတော်ညာလဲဓာတ်ရိုက်ဖယားသခင်စကားပြောတဲ့ပုံစံနဲ့မဖော်ပြထားဘူးဗျနော်နောက်အပိုင်ငယ်28မှာကြတော့ထာဝရဘုရားသည်တင်တို့ဤရန်သူမောဘလူတို့ကိုတင်တို့လက်၌အပ်တော်မူပြီးမိဟုဆိုသည့်အတိုင်းဒါလည်းအေဟူဒပြောတဲ့စကားပဲဖယားသခင်ကိုယ်တိုင်ပြောတာကျွန်တော်ပြောချင်တာဖယားသခင်သည်ဒီအဖြစ်ဖြက်မှာဓာတ်ရိုက်စကားပြောခြင်းအဖြစ်ပါဝင်တာမတွေ့ရဘဲနဲ့ဖယားသခင်အကြောင်းကိုတမန်ကျမ်းစာရဲ့ဖော်ပြချက်ကခက်လှမ်းမှာဖယားသခင်ရှိနေတဲ့ပုံစံမျိုးနဲ့မှတ်တမ်းတင်ထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာပါလေဖယားသခင်အတန်ကိုမကြားရပေမဲ့ဖယားသခင်ကနောက်ွယ်ကနေစကားပြောနေပါတယ်ဟာလေလုယာဖယားသခင်ကိုမမြင်ရပေမဲ့ဖယားသခင်ကဣသေလလူမျိုးကိုမမြင်ကြွယ်ရာကနေ
မဆာနေတာဖြစ်ပါတယ်ကဲအဲ့ဒါကိုတော့ဓမ္မပညာကျောင်းအရာဘယ်လိုခေါ်ဆိုရင် God's intervention လို့ခေါ်ပါတယ်ဘုရားသခင်ရဲ့ပါဝင်ပတ်သက်ခြင်းဘုရားသခင်ရဲ့ပါဝင်ပတ်သက်ခြင်းနောက်တစ်မျိုးပြောဆိုရင် God is in control ဘုရားသခင်ရဲ့အရာခတ်သိမ်းကိုထိန်းချုပ်ခြင်းကိုဒီတရားသူကြီးမဆာအခန်းကြီး3အပိုင်ငယ်23အပိုင်ငယ်29မှာကျွန်တော်တို့တွေ့နိုင်မှာဖြစ်ပါတယ်เนาะနောက်တနည်းပြောမယ်ဆိုရင်စောစောဒုတိယအချက်မှာပြောသွားတဲ့အရာတွေကိုကျွန်တော်ပြန်ပြီးတော့မှဖြစ်စွပြီးပြောချင်ပါတယ်အဲ့ဒါဘာလဲဘုရားသခင်ပါဝင်ပတ်သက်တဲ့အတွက်ကြောင့်เนาะရန်သူရှင်ဘုရင်သားကိုချီးကပ်တဲ့အခါမှာရန်သူရှင်ဘုရင်ကအေဟုဒရဲ့ခန္ဓာကိုယ်တစ်ခုလုံးကိုသူ့ရဲ့စစ်သားတွေကိုနေရာလွတ်မချန်စစ်ဆေးဖို့အမိန့်မပေးခြင်းသည်ဘုရင်ရဲ့စိတ်ဓာတ်ရေးရာကိုဘုရားသခင်ထိန်းချုပ်ထားတယ်လို့ကျွန်တော်မြင်ပါတယ်ဒါကြောင့်ဘုရင်နောက်သူလွတ်လွတ်ကျွတ်ကျွတ်ချီးကပ်နိုင်တယ်ပထမအချိန်လက်ဆောင်ပေးတဲ့အခါမှာနော်ဘုရင်ကသူ့ကိုမျက်မှန်တန်းသွားပြီးသူ့ကိုမှတ်မိသွားပြီးဒုတိယတစ်ချိန်ဂိလဂါလကြောက်တိုင်နေနာကနေပြန်လှည့်လာပြီးဘုရင်ကိုဘုရားသခင်အမိန့်ပြောစရာရှိပါတယ်လို့တိတ်ဆိတ်စွာပြောစရာရှိပါတယ်လို့လာပြောတဲ့အခါမှာလေဘုရင်ကစစ်သားတွေကိုခတ်ဝေးဝေးကိုသွားဖို့သွားစီလိုက်ခြင်းဒီလေတနည်းအားပြောဆိုဘုရားသခင်ရဲ့ပါဝင်ပတ်သက်ခြင်းဖြစ်ပါတယ်နောက်တစ်ခုရှင်ဘုရင်ကိုလှုပ်ကြံတဲ့အခါမှာလေနော်ရှင်ဘုရင်ပါဇက်ကအကျယ်ကြီးអော်နိုင်တယ်ဘာអော်နိုင်လဲနော်အေဟုဒငါကိုတန်လက်နဲ့ထိုးနေပါတယ်အေဟုဒငါကိုတန်လက်နဲ့ထိုးနေပါអော်လို့ရတယ်ဒါပေမဲ့ဘရင်ပါဇက်ကအတန်တလုံးမှမထွက်အောင်ဖြစ်သွားခြင်းဒီလေအေဟုဒရဲ့စွမ်းဆောင်နိုင်မှုဆိုတာထက်ကျွန်တော်မြင်တယ်ဖယားသခင်ရဲ့ထိန်းချုပ်မှုပဲဖြစ်ပါတယ်ပြီးတော့အေဟုဒတော့ခတ်ပြီးထွက်ပြေးတဲ့အချိန်မှာဘရင်ရဲ့ကိုရန်တော်တက်တည်ချက်ချင်းပဲစိုးရင်စိတ်နဲ့တော့ဖွင့်မကြည့်ချင်အောင်ဘရင်ရဲ့နန်းတော်ဆောက်တက်လုံခြုံရေးအဖွဲ့ရဲ့နှလုံးသားကိုထိန်းချုပ်ထားတာလေဖယားသခင်ပဲဖြစ်ပါတယ်ကျွန်တော်ပြောချင်တာမှန်ပါတယ်အေဟုဒမတန်ပါဘူးဒါပေမဲ့အေဟုဒသည်ရန်သူနှစ်ပေါင်း18နှစ်တိုင်သူတို့ကိုကျွံပြူထားတဲ့ရန်သူရှင်ဘုရင်ကိုတတ်နိုင်တယ်နော်ဣသေလစစ်တပ်ကြီးကိုဥဆောင်ပြီးတော့မှခွန်အားကြီးတဲ့မောဘစစ်သူရဲတွေမောဘစစ်တပ်နဲ့တူပါလာတဲ့အာမုံမျိုးသားတွေအာမလက်မျိုးသားတွေကိုတိုက်ထုတ်နိုင်တယ်အားရစရာဒါပေမဲ့တစ်ဖက်ကကျွန်တော်ပြောချင်တာဒီအရာတွေအားလုံးလုံနိုင်ဖို့မျက်စိနဲ့မမြင်ရပေမဲ့ဘာအတန်မှမထွက်ပေမဲ့တိတ်တိတ်ဆိတ်ဆိတ်နဲ့ကိုပြောက်နောက်ွယ်ကနေတရားမှတရားအေဟုဒအသက်တာကိုထောက်ပံ့သွားတာကူညီသွားတာဖယားသခင်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီနေ့ချက်တော်မိတ်ဆွေအေဂလုံမင်းကြီးလောက်ကြံခံရပေမဲ့မောဘစစ်တပ်မှာရှိတဲ့စစ်ဗိုလ်ချုပ်ကြီးတွေကဒီတိုင်းပဲနော်ရှိနေတော့မယ်နော်ကျွန်တော်ပြောချင်တာဒီဘရင်ကဘလောက်စစ်တိုက်တတ်မှာလဲသူကရာဇပလင်မှာထိုင်ပြီးတော့အုပ်ချုပ်တာပဲတကယ်တိုက်ရိုက်ခိုက်ရရှိတဲ့စစ်ဗိုလ်ချုပ်ကြီးတွေစစ်သားတွေအားလုံးကကြမ်းမာပဲနော်ဒါပေမဲ့အေဟုဒဒီမှာသူဘာပြောလဲထာဝရဘုရားသည်တင်တို့ဤရန်သူမောဘလူတို့ကိုတင်တို့လက်၌အပ်တော်မူပြီဆိုလို့ချင်တာဒီစစ်ပွဲသည်ဣသေလလူမျိုးတွေကအတိုက်ပြဖို့ပဲနော်ရရလက်နဲ့ဆွဲကင်ပြီးတော့မှညာတန်တွေပေးပြီးတိုက်ပွဲတဲ့ဝင်လာမဲ့ဒီစစ်ပွဲကိုအနိုင်တိုက်ပေးတာဣသေလလူမျိုးဘက်မှာရှိတဲ့ဖယားသခင်ဖြစ်ပါတယ်ဖယားရှင်နာမတားရဲ့ပုံကြည့်ပါစေဘာလို့လဲကျမ်းစာကလည်းပြောပါတယ်စစ်မှုသည်တင်တို့တာမဟုတ်ငါတာလို့ပြောတဲ့ဖယားဟာဒီစစ်ပွဲမှာလေဣသေလလူမျိုးတွေရဲ့စစ်ပညာကြောင့်ဣသေလလူမျိုးတွေရဲ့တိုက်ရိုက်ခိုက်ရကြောင့်ဣသေလလူမျိုးတွေရဲ့အင်အားကြောင့်စစ်ပွဲနိုင်တာမဟုတ်ဘဲနဲ့ဖယားသခင်ရဲ့ intervention လို့ခေါ်တဲ့ပါဝင်ပတ်သက်မှုအဖြစ်ဣသေလစစ်တပ်သည်မောဘစစ်တပ်ကိုသူတို့ရဲ့နိုင်ငံထဲကမောင်းထုတ်နိုင်ခဲ့တာဖြစ်ပါတယ်ဖယားရှင်နာမတားရဲ့ပုံကြည့်ပါစေတမန်ကျမ်းစာကဘလို့မှတ်တမ်းတင်လဲနှစ်ပေါင်း80ကျွန်ပြုခံရတာ18နှစ်ကျွန်ဘွားကလွတ်မြောက်ပြီးငိမ့်ငိမ့်ကြမ်းကြမ်းနဲ့နေထိုင်ရတဲ့ကာလဟာနှစ်80လို့တမန်ကျမ်းစာကပြောပါတယ်ဖျားရှင်နာမတားရေးပုံကြည့်ပါစေဒါဘယ်သူလုပ်ပေးတာလဲဖယားသခင်လုပ်ပေးတာဖြစ်ပါတယ်ဒါကြောင့်ဒီစစ်ပွဲမှာကျမ်းစာကဘာလဲခွန်အားကြီးသောမောဘစစ်သူရဲ့တယောက်မျှမလွတ်လို့ပြောပါတယ်ဘလောက်တောင်ကြရှုံးသွားလဲအယောက်1000လို့ပြောပါဒါမောဘပဲရှိသေးတယ်နော်သူတို့နဲ့ပါလာတဲ့အာမလက်ရဲ့ကြရှုံးတဲ့အရေးအတွက်ကိုကျမ်းစာကမဖော်ပြလို့ကျွန်တော်တို့အတိအကျမပြောနိုင်ဘူးဒါပေမဲ့ခွန်အားကြီးတဲ့မောဘစစ်သူရဲ့1000နဲ့တဲ့အင်အားမဟုတ်ဘူးနော်စစ်မြေပြင်မှာကြရှုံးခဲ့တယ်ဘာကြောင့်လဲဖယားသခင်ဣသေလလူမျိုးဘက်ကစစ်တိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေ
မိတ်ဆွေမှာဘာအားနည်းချက်တွေရှိလဲမိတ်ဆွေရဲ့ဒေသန္တရအသင်းတော်မှာဘာအားနည်းချက်ရှိလဲကျွန်တော်ဒေသန္တရအသင်းတော်မှာဆိုဘာအားနည်းချက်ရှိလဲကိုပိုင်မြင်နေရအဆောက်အဦမရှိဘူးနော်သူများပိုင်တဲ့အဆောက်အဦကိုကျွန်တော်တို့အခကြီးငွေပေးပြီးတော့မှကျွန်တော်ဝတ်ပြုကိုးကွယ်နေရတယ်ဒါကျွန်တော်တို့ရဲ့ပြောမယ်ဆိုရင်မတန်တဲ့ဟာပဲဒါပေမဲ့ကျွန်တော်တို့ဘလောက်ပဲမတန်ဘလောက်ပဲအားနေကျွန်တော်ကိုးကွယ်တဲ့ဖခင်ဟာမတန်တော့ကျွန်တော်တို့ကိုစွမ်းအောင်လုပ်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်မိတ်ဆွေရဲ့မတန်မှုအဲ့ပေါ်မှာအာယုံမဆိုင်ပါနဲ့မိတ်ဆွေရဲ့မတန်မှုကိုစွမ်းမှုဖြစ်အောင်မိတ်ဆွေရဲ့အားနည်းမှုကိုတကူတော်ဖြစ်အောင်လုပ်ပေးနိုင်တဲ့ဖခင်မိတ်ဆွေကယုံကြည်ခြင်းနဲ့မျှော်ကြည့်ဖို့အမှန်တမ်းအရေးကြီးပါတယ်ဒါကြောင့်ခေအဆက်ဆက်မှာတမန်ကျမ်းစာထဲမှာမတန်သောသူများဖြစ်ရှိခဲ့တော်ညာလေထိုမတန်သောသူတိုင်းကိုဖခင်သခင်ဟာသူ့တကူတော်နဲ့စွမ်းနိုင်သောသူများတကူတော်နဲ့အစေခံတဲ့သူများဖြစ်အောင်လှုပ်ဆောင်ပေးခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဒီနေ့ဒီရက်ကနေစပြီးတော့မှတရားသူကြီးတွေထဲကတယောက်ဖြစ်တဲ့အေဟုဒရဲ့အသက်တာကိုသင်ခန်းစာယူပြီးငါဘလောက်ပဲမတန်ငါကိုးကွယ်တဲ့ဖခင်ငါ့ကိုစွမ်းအောင်လုပ်ပေးနိုင်တယ်ပညာရေးမှာငါမတန်ပေမဲ့ပညာရေးအချုပ်အခြာဖြစ်တဲ့ဖခင်သခင်ကပညာရေးမှာငါ့ကိုစွမ်းတော်သူဖြစ်အောင်လုပ်ပေးနိုင်တယ်ကျမ်းမာရေးနဲ့ပတ်သက်ရင်ငါမတန်ပေမဲ့ကျမ်းမာရေးအရှင်ဖခင်သခင်ငါ့ကိုစွမ်းတော်သူကျမ်းမာတော်သူဖြစ်အောင်လုပ်ပေးနိုင်တယ်ရုပ်ဝတ္ထုပစ္စည်းပိုင်းဆိုင်ရာမှာငါအားနေပေမဲ့ချို့တဲ့ပေမဲ့ငါတို့ကိုးကွယ်တဲ့ဟာလားကျွယ်ဝတဲ့ဘုံစည်းစိမ်ရှိတဲ့ဖခင်သခင်ငါ့ကိုဒီရုပ်ပိုင်းဆိုင်ရာစီးပွားဥစ္စာမှာစွမ်းတော်သူတယောက်ကျွယ်ဝတော်သူတယောက်ဖြစ်အောင်လုပ်ပေးနိုင်တယ်အမြဲတမ်းလောကီရေးရမှာရှုံးနေတဲ့ငါ့ကိုမတန်တဲ့ငါ့ကိုဖခင်သခင်ကအောင်မြင်တော်သူစွမ်းတော်သူတယောက်ဖြစ်အောင်လုပ်ပေးနိုင်တယ်ဆိုတဲ့တမန်တရားပေါ်မှာစိတ်ချပြီးတော့မှမိမိရဲ့မတန်ချင်းဆိုတဲ့အနှုတ်သဘောဆောင်တဲ့အမှုရာထဲမှာဖခင်သခင်ရဲ့ပါဝင်ပတ်သက်ခြင်းဆိုတဲ့အပေါင်းဆန်တဲ့အရာတွေကိုနေရာပေးခြင်းအဖြစ်ယုံကြည်ခြင်းနဲ့ခိုလုံကိုးစားခြင်းအဖြစ်အပေါင်းသဘောဆောင်တဲ့စွမ်းတော်သူများအဖြစ်တို့တက်လန်းဖို့ရန်ကျွန်တော်တိုက်တွန်းဝေငှပေးခြင်းပါတယ်ဘလောက်ပဲမတန်ခရိယန်အသက်တာဟာမတန်တာနဲ့အဆုံးသတ်ဖို့မဟုတ်ဘူးခရိယန်အသက်တာဟာဖခင်သခင်၌ယုံကြည်ခြင်းနဲ့ပေါင်းစပ်မယ်ဆိုရင်ဖခင်သခင်၌မိဝဲစည်းကပ်မယ်ဆိုရင်ခရိယန်တိုင်းသည်မတန်တော်လဲစွမ်းတော်သူများဖြစ်နိုင်တယ်ဆိုတာကိုအသက်တာမှာစိတ်ချပြီးယုံကြည်ခြင်းအဖြစ်ဟလာနေ့စဉ်ရက်ဆက်အသက်တာမှာသွားလာအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်။ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ။ခဏလေးကျွန်တော်ဆုတောင်းအံ့နံဖို့ဖြစ်ပါတယ်။ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။ဒီနေ့မှာလဲတရားသူကြီးဒီထဲကဒုတိယမြောက်တရားသူကြီးဖြစ်တဲ့အေဟုဒရဲ့အသက်တာကိုတို့အခြေခံပြီးတော့မှဖခင်သခင်ကမတန်သောသူကိုပင်လေစွမ်းစီတယ်ဆိုတဲ့အကြောင်းကိုသိခွင့်ရတော့ကြောင့်ကိုရော့ကိုယေရှုတင်ပါတယ်။ဒါကြောင့်လာမယ့်အနာဂတ်ကာလမှာမိမိမှာဘလောက်ပဲအားနည်းချက်တွေရှိမိမိကိုမိမိမတန်ဘူးလို့သတ်မှတ်ထားတဲ့အခန်းကဏ္ဍတွေဘယ်လောက်ပဲရှိမိမိကိုဘုရားသခင်ဒီကောင်းချီးပေးပြီးစွမ်းဆောင်နိုင်သောသူတန်သောသူတယောက်ဖြစ်အောင်စွမ်းနိုင်သောသူတယောက်ဖြစ်အောင်လုပ်ပေးနိုင်ကြောင်းလက်ကွက်တော်အားဖြင့်သားတို့ကိုပြန်လဲပြီးတော့မှတိဆောက်ပေးသောကြောင့်ကိုရော့ကိုယေရှုတင်ပါတယ်လက်တော်မှာခြေနိုင်ကိုဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင့်ဝန်ခံလက်ရှင်ရှုဖျားကြီးနဲ့တော်နာမနဲ့ချီးမွမ်းတဲ့ခြေနိုင်ကိုလက်တော်၌ဆက်ကပ်အံ့နံပါတယ်အဖထာဘရမတ်စပေါ်ဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ